Namo
โมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะพุทธังตรณังคิสามิธัมมังตรณังคิสามิสังฆังตรณังคิสามิทุติยมปิพุทธังตรณังคิสามิทุติยมปิธัมมังตรณังคิสามิทุติยมปิสังฆังตรณังคิสามิตติยมปิพุทธังตรณังคิสามิตติยมปิธัมมังตรณังคิสามิตติยมปิสังฆังตรณังคิสามิอิตรณากมนังปริปุณังปานาติปาตาเวรามณีสิกขาปะทังสมาธิยามิอาเดนาดานาเวรามณีสิกขาปะทังสมาธิยามิอาเบียมสริยาเวรามณีสิกขาปะทังสมาธิยามิมุตาวาดาเวรามณีสิกขาปะทังสมาธิยามิสุรามิรยามิสัพพมาดาฐานาเวรามณีสิกขาปะทังสมาธิยามิวิกาลโภชนาเวรามณีสิกขาปะทังสมาธิยามิเนสาอิดาวาดิดาวิดุกาดัตนามาลากันดาวิเลปนาภารณามันดนาวิบูตนาฐานาเวรามณีสิกขาปะทังสมาธิยามิโอสาตยนามหาตยนาเวรามณีสิกขาปะทังสมาธิยามิเยดาตากเดนาสิดาตาตาบาบานาบุเดตุภริตวาวิหารณะธรรมาธิยามิอิ
ဓမ္မေဘုံညာဟောတိညာဏတ္တပစ္စယောဟောတုတိတရဏေနာသဟနဝေင္ကသမဏကတံဘောဓတသီလံသာရုကံကတဝါအပမဒေနသံပါဒိထာမိတို့ယတန်တသီလခံဥကျသောသောတိပြီး၍တရားပါရဖြစ်တော်မူသောမြတ်စွာဘုရားရဲ့ကိုယ်တော်မြတ်ကြီးအားနမောတတသုံးကြိမ်ဖြင့်ရှိခိုးကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကဲမနေ့ကမိမိတို့ကိုယ်စီကိုယ်စီသတိစွမ်းအာသမာဓိစွမ်းအာဝိရိယစွမ်းတို့ဖြင့်ကျင့်ကြံကြိုးကိုအားထုတ်နိုင်မှုတို့ကိုကောင်းမှုတို့ကိုပြည့်စုံရန်သာဓုနမောဒနာခေါ်ဆိုရပါစို့သာဓုသာဓုသာဓုကနေ့ဥပနိတေယအဂမအဂမဒါနစရိယဘောင်းတော်မြည်စဉ်တို့ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောဝိပဿနာဉာဏ်စဉ်တို့ကိုချင်းကပ်သောနိနာဥပနိတေယတိုင်းဒါဒီကနေ့အာဒီနဝဉာဏ်ဘယဉာဏ်ရေးအပြင်ယုတ်တရားနတ်တရားတို့ရဲ့အတွဲလိုက်အစုံလိုက်ပြည့်တဲ့သဘောနေအပြင်မိမိတို့ကြည်ပါများမှတ်ပါများအာထုပ်ပါများလာတော့အသေးမြင်ပြီးတော့ဒါကြောက်တဲ့အသိစိတ်ဒါဦးဇင်းတို့ကဉာဏ်လို့ပြောရင်မျက်စိလဲနေမှာဆိုရင်ဉာဏ်ဆိုတာဘယ်နှန်းဒီဘယ်သွားဖြစ်တာတော့ဒီလိုဖြစ်နေလိမ့်မယ်မိမိစိတ်ကကြောက်သွားပြီဒီလိုပြောပြတာနော်အပြက်ကိုမြင်တဲ့အတွက်ကြောင့်မိမိစိတ်ကအပြက်လောကကြီးကိုပါလို့သွားကြောက်သွားပြီစိတ်ကကြောက်သွားပြီဒီလိုလာမှာနော်ဟိုတခါတလေဉာဏ်စဉ်တက်တယ်ဆိုတော့ဉာဏ်တတိယသွားတာအဲ့လိုကြီးဖြစ်နေမှာဆိုလို့ပြောပြတာဟုတ်လားနော်ဉာဏ်ဘယ်နှန်းဒီပဲသွားတာတော့အဲ့လိုထင်နေလိမ့်မယ်တကယ်တမ်းတော့ယုံ nant တို့ရဲ့အတွဲလိုက်အစုံလိုက်အပြက်မြင်တာများသွားတာအသေးမြင်တာများသွားတော့အဲ့ဒီအသေးကြီးကိုကြည်နေပါများလာတဲ့အတွက်ကြောင့်မိမိစိတ်ကဟောရင်တော့ငါယုံ nant နဲ့ငါခန္ဓာရဲ့ပုံသဏ္ဍာန်ဟာကြောက်เสียမကောင်းဘူးကြည်လို့ကောင်းနေတာဘယ်ချိန်ကြည်ငါယုံ nant နဲ့ငါခန္ဓာကဘယ်ချိန်ကြည်ဘယ်ချိန်မှန်ထောင်ကြည်ကောင်းတော့ပဲလို့ဒီလိုမြင်လာတဲ့အမြင်ဟာဒါက90ကျော်အရွယ်ကြီးမှ60ကျော်အရွယ်ကြီးမှ50ကျော်အရွယ်ကြီးမှအဲ့လိုမဟုတ်ဘူးသူပေါင်းသူဒီနေ့9နှစ်ဟုတ်လားနော်သမီး9နှစ်သားတရားထိုင်လဲဒါပဲလေဟုတ်တယ်မလားနော်မိမိတို့ရဲ့သမာဓိအားကောင်းလာပြီဆိုရင်9နှစ်သမီးမို့9နှစ်သားမို့မဟုတ်ဘူးလေမိမိရဲ့ယုံနာခန္ဓာရဲ့သဘောတရားကအမြဲထာဝရပါလို့ねပျက်စီးနေတာပဲကိုဗျာဟုတ်လားနော်90ရောက်မှပျက်စီးတာ80ရောက်မှပျက်စီးတာအဲ့လိုမှမဟုတ်ပဲねဟုတ်တယ်မလားနော်ဒါကြောင့်ပါတော့ဆိုရင်မိမိပါရမီထူးတယ်လို့ဆိုလို့ရှိရင်ဒါ9နှစ်သမီး9နှစ်သားအရွယ်လေးပဲကိုယ်ရုပ်ကိုယ်တန်ကိုယ်ခန္ဓာကြည်သမာဓိအောက်ကောင်းစွာကြည်လာတော့ယုံနှံ့တို့တရားတို့ရဲ့အတွဲလိုက်အစုံလိုက်ပြက်နေကြတယ်သိနေကြတယ်ဆိုဒါပဲမြင်တာပဲကိုဗျာနော်ဟိုအသက်ရွယ်ငယ်တဲ့အခါကျမသေးဘူးတကယ်အပြက်တွေမရှိဘူးတကယ်တမ်းတော့90 80ပုံမှန်နဲ့ရောက်မှသေးတယ်ဒီလိုထင်ကြတာကိုဗျာဟုတ်လားနော်ဒါတော့ဘယ်ချိန်ပဲကြည်ဒါကအမြဲထာဝရပျက်စီးနေကြတယ်အမြဲထာဝရသေနေကြတယ်အဲ့လိုမြင်သွားတဲ့အတွက်ကြောင့်ဘလောက်ပဲနုပြုလန်းဆန်းသောအရွယ်ပင်ဖြစ်ပါစေကိုယ်ရုပ်ကိုယ်နာကိုယ်ခန္ဓာကြီးကကြောက်เสียလို့မိမိစိတ်ထဲမှာသိသွားပြီမြင်သွားပြီဟုတ်လားနော်ဒါကြတော့သိသွားအောင်မြင်အောင်လဲကြည်ရတယ်သိပ္ပံဆရာပုံသဏ္ဍာန်နဲ့မကြည့်နဲ့ဟုတ်လားနော်ဦးဇင်းတို့ကသိပ္ပံဆရာဆိုတာစေပစ္စည်းတစ်ခုခုဖော်ခြင်းလို့ဒါသူကသွားတဲ့ပုံသဏ္ဍာန်ယောဂဘာဖြစ်တယ်လို့သွားတဲ့ပုံသဏ္ဍာန်သူ့အကြည့်ကတလောက်ပဲဘာဖော်ခြင်းလို့ညာဖော်ခြင်းလို့ဒီလိုသွားတာနော်ဦးဇင်းတို့ကတရားထိုင်နေဆိုတာဘာလို့
anh đi ra áp biển tí ông đó xây cổ biểu biển trên lô đoà ra hô á xây phò trên lô đoà ra hô là nó yoga tí trên lô đoà ra mà đủ cũng nó biết cả đó tụi lấy miếng ra về Microsoft này chỉ bây giờ bảo thì yêu đi ăn này để bầu này để đoà đi nào về hô là nó ấy đâu cái đâu à bà cô đoà để tụi đó cái đâu à để ăn thành để ấy đi biết gì mà bà bên này cố xây này cố chỉ để số đó bà cô biểu biển trên nào cố xây cố biểu biển trên nào他叫年生得的说，哎呀，谁个第一的撇拉了，第六谁的要拉了，第六帮的那边撇多嘛，不好啦喏。他讲别个面比哟，他你原来都冇，人家主要娱乐，他哎那里个地干不家务，没人，记得的面单多比，济南多比，面南多比路所以都往别撇那个别西里的都过的那个长啦撇里的。အဲ့ဒါကိုမြင်ပြီးတော့ကိုယ့်ရဲ့အသိစိတ်ကြီးကဒီခန္ဓာကိုယ်ကြီးမှန်ထောင်ကြည့်တဲ့ပုံစံနဲ့မကြည့်ကျင်တော့ဘူးကြောက်သွားပြီဒီလိုသွားတာပေါ့ဗျာနော်ခေနေ့အာတိနဝညာတဲ့သူကဒါလည်းပဲသူကကြောက်တဲ့အနေထားပါပဲဟုတ်လားနော်ဒါဘယညာရဲ့အာတိနဝညာနိဗ္ဗိဒညာဆိုတဲ့သဘောတရားကဒါဘယညာရဲ့အချင်းရာတွေကြီးပဲအသေးမြင်လိုက်တာနဲ့တပြိုင်နက်အသေးမြင်မှများတော့ကြောက်တာကိုဘယညာလို့သုံးပြီးတော့မိမိတို့အသေးမြင်သွားတဲ့အခါမှာတဲ့အာတိနဝညာဆိုတဲ့အခါမှာမိမိရဲ့ကိုယ်မူရာနှုတ်အမူအရာတွေမိမိတို့ဘာလို့ဆိုရင်လှုပ်ရှားရမယ့်ပုံစံနဲ့အနေအားဖြင့်တဖြည်းဖြည်းနဲ့ပါတော့ခြောက်သွားပြီဒါကာယကံဝစီကံမနောကံရဲ့သဘောတရားတွေကိုသတိထားလာခဲ့ပြီဟုတ်လားနော်ဒါကိုဥပမာကကြောက်တတ်တဲ့သေမာကြောက်တဲ့ပုဂ္ဂိုလ်ကတော်တဲ့တော့ချင်းသေးသေးကြတယ်မြင်လာနဲ့ကြောက်တာကဘယဉာဏ်ရဲ့ပုံစံနဲ့မျိုးချင်းသေးသေးကြတဲ့ခေါင်းတွေရမ်းတယ်အမိတွေရမ်းတယ်ကိုယ်လုံးတွေခါတယ်အဲ့လိုပုံစံနဲ့ဆိုရင်သူ့စီမြန်ထပြေးလာတော့မလားဒီလိုပုံစံနဲ့မျိုးတွေ့တယ်ပူကြောက်သွားတာဒါကြောက်တာရေသွေးတစ်ဖြည်းဖြည်းမြင့်လာတာပြောတာဟုတ်လားနော်စောစောကမြင်တာပဲရှိသေးတာနောက်ကြတော့ဟုတ်လားအမိတွေကဟုတ်လားခန္ဓာကိုယ်ကြီးရင်းရံနေဆိုတော့သူ့စီပြေးလာမှပြေးမြင်ပြေးလာတော့မလားဆိုတဲ့ပုံစံနဲ့ဆိုတော့အဲ့လိုခန္ဓာကိုယ်လှုပ်ပြလေးတွေဘာလို့တာပိုးကြောက်လာတယ်သူကအကြောက်ဒီဂရီတက်လာတာကိုပြောတာဟုတ်လားနော်ဒီမှာလည်းပဲဘယဉာဏ်အသေးမြင်တာသေမြင်တဲ့အခိုက်အတန့်မြင်လိုက်တာနဲ့ကြောက်သွားတယ်ကြောက်တဲ့ကတည်းကနောက်အည်သွေးကဘလို့တက်လာတယ်ကြောက်ဆိုတဲ့အာတိနဝဉာဏ်လည်းကြောက်တယ်သူကဘလို့ကြောက်လာလဲမိမိကာယကံဝစီကံမနောကံလှုပ်ရှားမှုမှန်သမျှတွေပါလို့တာကြောက်လာတယ်ဒါကသောတာပန်ပုဂ္ဂိုလ်ရဲ့ကြောက်ခြင်းဆိုရင်ကိုယ်မူရာနဲ့လှုပ်ရှားတဲ့ပုံစံဟောငါမြန်ဒုစရိုက်တဲ့မြန်ရောက်သွားလေရောသလားကိုယ့်ရဲ့လှုပ်ရှားမှုခေါင်းဝင်ရွာတော့တင်ကာယဝိညာဉ်ဆိုတဲ့ပုံစံနဲ့မှာခေါင်းလှုပ်ရှားတာလက်လှုပ်ရှားတာခြေထောက်လှုပ်ရှားတာပုံစံနဲ့ကငါသွားနေတာဘာအတွက်သွားနေတာလဲငါလက်ကလှုပ်ရှားနေတာဟိုအကိုင်ဒီအကိုင်ပုံစံနဲ့သွားနေတာဘာအတွက်သွားနေတာတော့ငါခေါင်းကဟိုဘက်ရိပ်ဒီဘက်ရိပ်ရေးနေတာဘာအတွက်ရေးနေတာတော့သူကတဖြည်းဖြည်းနဲ့မိမိရဲ့ခေါ်တော့ချင်းသေးတင်ကြခန္ဓာကိုယ်ကြီးမိလို့ခန္ဓာကိုယ်လို့ခေါင်းရင်းပုံစံမျိုးကိုဒီမှာကြောက်တဲ့ပုဂ္ဂိုလ်ကအဲ့ဒါမြင်တာနဲ့ကြောက်တယ်လို့ပဲယောဂီသူတော်စင်ရဲ့ပုံစံကမိမိတို့ရဲ့သေမာတဖြည်းဖြည်းတာဘယဉာဏ်ကသေမာကြောက်လာတယ်သေမာကြောက်လာတဲ့ပုံစံရောက်ပြီဆိုရင်မိမိရဲ့ခန္ဓာကိုယ်ရဲ့ကိုယ်မူရာနှုတ်မူရာစိတ်ရဲ့နေထားတဲ့ပုံစံနဲ့မှာသောတာပန်ဆိုလို့ရှိရင်သူကဘယ်ရောက်မှတအားကြောက်သွားပြီဘယ်ဘဝဘယ်ခန္ဓာရောက်မှတအားကြောက်သွားပြီဘာလို့လဲဆိုတော့မိမိတို့စက္ကန့်တိုင်းမှာပျက်စီးတာမြင်တဲ့အခါကျစိတ်တစိတ်ဒီဘဝတစ်ခုလို့သိသွားတာဒါကစိတ်တစိတ်ဒီဘဝတစ်ခုလို့သူကကောင်းကောင်းနားလည်တဲ့အဆင့်ရောက်သွားပါနော်ကောင်းကောင်းနားလည်တဲ့အဆင့်ရောက်မှသူကကြောက်စရာကောင်းတာဘာသွားလို့ဆိုတော့ငါတို့ကြားထဲမှာကောင်းတာလုပ်တဲ့ခြေရည်စိတ်ကဘေးလီလွတ်နေတဲ့ခြေရည်ဒီလိုနှစ်ခုကိုပြိုင်ပြီးတော့စူပူတဲ့ထဲ့ကြီးမှာကိုယ်စိတ်ကိုယ်နဲ့ထဲ့ကြီးမှာတာမန်ဒီတိုင်းနေတဲ့စိတ်တွေကတော်တော်များနေသေးတယ်အကယ်၍များအပယ်ကျသွားရဲ့အဲ့တော့တော်တော်လွတ်ဖို့တော်တော်ခက်ခဲတယ်ဆိုတဲ့အနေအထားကဒါဘုရားပြောမှမဟုတ်ဘူးစိတ်ကြောင်းကောင်းကောင်းနားလည်လာလို့ဖြစ်သွားတာဟုတ်လားနော်စိတ်ကြောင်းကောင်းကောင်းနားလည်လာတဲ့အတွက်ကြောင့်အပယ်ကျမှာဘာဖြစ်သွားပူချောက်သွားတယ်ဒါက
အပေမှာခံစားရတဲ့ပုံကိုကြီးအနေအချင်းကြောက်တဲ့ပုံကဘယ်ရညာဆင်းလောက်ပဲရှိတာဟုတ်လားနော်တကယ်ကြောက်သလားမကြောက်ဘူးလေကအာဒီနဝဉာဏ်မှာဒါဂယုဆိုင်ရတော့မှာဟုတ်လားနော်အာဒီနဝဉာဏ်ဆိုတာဘာလဲပြရလို့မေးရင်သူ့ရဲ့ကိုယ်မူရာသူသွားနေတဲ့ခြေထောက်နဲ့ပတ်သက်ပြီးအသုံးချခြင်းလက်နဲ့ပတ်သက်ပြီးအသုံးချခြင်းဥကောင်းရင်းချင်းရန်ချင်းနဲ့ပုံသဏ္ဍာန်နဲ့အသုံးချခြင်းဒါကိုဥစဉ်တော့ဘာပြောလို့ဆိုပါဏာတိပါဒအာရိဏဒါနကာမတုမိစ္ဆာသရမုတ္တဝါဒသူရာမေရယဆိုတဲ့အနေထားတွေကဘာကိုသွားတာကာယဝိညာဉ်ဝစီဝိညာဉ်ကိုသွားနေတာဒေရတော့သူကဘာလို့ဆိုဘယ်မြဲတဲ့ဘက်ကိုသူကဥတီလာလဲဆိုသောတာပန်ပုဂ္ဂိုလ်ရဲ့အနေထားကဒီသီလသဘောတရားမြဲမြံဖို့ကိုတော်ဂရုစိုက်လာပြီသူကဟုတ်လားနော်ကိုယ်မူရာနှုတ်မူရာတွေတတိထားလာတယ်ဆိုတာဒေရတော့၅ပါးသီလသည်လေးလာကြည့်လိုက်သူမြတ်သက်သက်တယ်ဘာနဲ့သက်တယ်လက်နဲ့သက်တာလက်မူရာဟုတ်တယ်မလားနော်သူမြတ်ပစ္စည်းခိုးတယ်ဘယ်နဲ့သွားတာလက်နဲ့သွားတာလက်ရခြေတော့ရသွားနေရသေးတယ်ယူပါသေးတာဟုတ်တယ်မလားနော်ဒီအမူအရာတွေသူသုံးနေတာဟုတ်လားနော်မုဒ္ဒဝါဒဘာလို့တာနှုတ်နဲ့သွားနေတာဟုတ်တယ်မလားနော်ကာမိတုမိစ္ဆာသာရဘာလဲတော့ကိုယ့်ရဲ့အမူအရာနဲ့သွားနေတာသူရာမေရယဆဲပဲရေးရန်ပါလို့ဆိုရင်မိမိတို့မူရရန်ကားတယ်ဆိုတာဆဲမာရဲ့မဟုတ်တည်းလျှောက်လောက်တာရဲ့ဒီမှာပဲသွားတာပဲလေငါးပါးသီလကိုသွားတယ်ဆိုရင်ဘာဝိညာဉ်နဲ့ဘာဝိညာဉ်ကာယဝိညာဉ်နဲ့ဝစီဝိညာဉ်ဟုတ်လားနော်ကိုလှုပ်ရှားမှုနှုတ်ရှုပ်ရှားမှုဒီနှစ်ခုကိုသူသတိထားလာတယ်ဆိုတဲ့အနေသတိထားလာသွားပြီသတိထားတတ်သွားပြီစောစောကဘာလို့ရှင်သေးတင်ကြားတွေကခေါင်းဝင်းရလက်ရွာလို့ဆိုရင်နော်ခြေထောက်တွေစရင်လည်းစမှခန္ဓာကိုယ်ကြီးတွေဟိုဘက်ရင်းချင်းလည်းရင်းမယ်အဲ့လိုအနေထားသွားတဲ့အခါမှာသေမာကြောက်တဲ့ပုဂ္ဂိုလ်ကသူ့မြန်သူ့စီမြန်ပြေးလာတော့လေမလားရေလို့ကြောက်တယ်လို့ပဲယောဂီသူတော်စင်ကဘဝတန်တရာရဲ့ပုံသဏ္ဍာန်တရားပြင်ကိုဒါကဘယဉာဏ်ရဲ့ပုံသဏ္ဍာန်ယုတ်နံတို့ရဲ့အတွဲလိုက်ဆုံးလိုက်ဥဒိယဘယဉာဏ်ပုံသဏ္ဍာန်မှာစိတ်တစ်ခုစီဘဝတစ်ခုစိတ်တစ်ခုစီဘဝတစ်ခုအဲ့ဒါကနေပြက်သွားရင်းတဲ့အနေအထားကိုကြောက်လာတဲ့အနေအထားကိုမိမိတို့သိလာမြင်လာတဲ့အနေအထားဖြစ်လာပြီဆိုရင်အမူအရာတစ်ခုမှန်သမျှကိုဒါခက်ကြဲသွားပြီတဲ့စိတ်နဲ့သွားတာမဟုတ်ဘူးအမူအရာတစ်ခုရဲ့ပုံသဏ္ဍာန်ဒီဘဝတစ်ခုလို့သုံးတယ်ကိုသိသွားပြီမြင်သွားပြီလို့ဆိုရင်ဒါကလက်လှုပ်ရှားတာခြေထောက်လှုပ်ရှားတာခေါင်းလှုပ်ရှားတာခန္ဓာကိုယ်လှုပ်ရှားတာကစပြီးဘာလို့လားသတိထားလာတော့မှာဒါသောတာပန်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့အနေထားဆိုဒါတွေသူသတိထားမှာဟုတ်လားနော်ဒါကသဂရကအနာဂယန္တာဆိုရင်တော့သွားပြီးတော့ဒီခန္ဓာကိုယ်ပုံသဏ္ဍာန်တရားပဲယုတ်နံမရှိလေးကောင်းလေးသူကဒီလိုသွားတော့မှာပဲဟုတ်တယ်မလားနော်သူရဲ့ဒါကြောင့်ဘာလို့ဆိုရင်သောတာပန်ပုဂ္ဂိုလ်ဟာဘာလို့မို့ဒီ၅ပါးသီလမြဲသွားတယ်လေလို့မေးရင်သူကကိုယ်မူရာနှုတ်မူရာတွေဘာလို့လားတတိထားသွားပြီအပြစ်မြင်လာပြီဟုတ်လားနော်ဒါဘာလို့မြဲလာတယ်ဆိုတော့ဉာဏ်စဉ်တက်ပြီးတော့သွားနေတာနော်သောတာပန်ဖြစ်ဖို့အရေးရဲ့ပုံသဏ္ဍာန်ကဒီစိတ်တွေကအလိုပါတော့ဆိုရင်တဖြည်းဖြည်းပြည့်လာရမှာဒီဉာဏ်ရသွားတယ်ဆိုတာဒီစိတ်အရေးအသွေးကိုယ်မှပြည့်လာတယ်လို့ပြောတာဟုတ်လားနော်အဲ့လိုပြည့်ရလေလို့သုံးပြီးတော့ငါညံတော့စိုက်တယ်လို့သုံးသွားပြီးတော့တကယ်လှုပ်တဲ့အခါမှာမိမိရဲ့ကိုယ်မူရာလည်းသိတည်းမထားဘူးနှုတ်မူရာလည်းတည်းမထားဘူးပြောစရာဖြစ်ဒုထောင်းနဲ့ပြောချရတာပဲလုပ်စရာဖြစ်ဒုတိုင်းနဲ့လုပ်ရတာပဲဟုတ်လားနော်နောက်ကြမှဘာဆိုင်ရှောက်လုပ်နေတဲ့ပုံစံကဒီအာဒီနဝဉာဏ်မြဲပြီလားမမြဲသေးဘူးဒါကအာဒီနဝဉာဏ်ရဲ့သဘောတရားကိုပြောပြတာဟုတ်လားနော်ငါအပြက်ပဲကြည့်နေတယ်အပြက်ပါကြည့်ပြများလာတယ်ဟာဒီပြီးတော့ဘလောက်ကြည့်ရမှာတော့ဒီအပြက်ကြီးမြင်နေရတယ်မဟုတ်ဘူးအဲ့အမူအရာတွေသတိထားပြီးပြောင်းလဲပြီးတာဘွာဆိုင်မလုတ်တဲ့အဆင့်ရောက်ပြီလားဒါပဲဟုတ်တယ်မလားနော်ရကြပါတော့ဆိုရင်ဒါ၅ပါးသီလမြဲသောချင်းရာကိုဒီဘက်ကိုတဖြည်းဖြည်းရိမ့်လာပြီဒါကဉာဏ်စဉ်တက်လာပြီးသောတာပန်ဘာလို့၅ပါးသီလမြဲသလိုသောတာပန်ဘာလို့၅ပါးသီလမြဲသလိုဒီမက်ကြီးကြသွားမှမြဲတာကိုမက်ကြဆိုတာဒါကဘွဲတစ်ခုရတဲ့အနေထားဟုတ်လားနော်ဟုတ်လားဦးသိန်းတို့ကဘာလို့ဆိုရင်ကျောင်းတစ်ခုကျောင်းတက်လို့မတက်ဆိုတစ်ခုမှတက်လိုက်လို့ဆိုရင်တကယ်တမ်းတော့နောက်ဆုံးဘွဲပြီးမှဘွဲရတာမဟုတ်တရိပ်နဲ့သူ
တဘာသာချင်းတွေ့သွားချင်းနားလေချင်းနဲ့သူကအဲ့ဒီကနေကဘွဲရနေတာဟုတ်လားနော်ဘွဲရတဲ့စံလုံးကဘာလို့ဆိုနေတိုင်းသင်ရိုးရဲ့တနေ့တာသင်ရိုးကိုကောင်းကောင်းကြီးပိုင်းနေချင်းစီပဲလေသူဘာရဘွဲရနေတာဦးဇင်းကနောက်ဆုံးအချိန်ရောက်မှဘွဲရတယ်လို့မထင်နဲ့ဒါကိုယ့်ကိုပြန်ကြည့်လို့ရတယ်စာပေလောကဒါမြင်တဲ့ဘက်ကပြောပြတာလေဟုတ်လားနော်ဟိုသောတာပန်ဖြစ်မှဒါဖြစ်တယ်ဆိုလို့ရင်ဟိုမျက်စိလဲနေမှာဆိုလို့ပြောပြတာဟုတ်လားနော်လောကသဘာဝနဲ့နှိုင်းရှိရင်စာပေတစ်ခုအတန်းတက်တဲ့ပုံသဏ္ဍာန်အနေအချင်းဒီဘာသာရပ်တွေနောက်ဆုံးပုံသဏ္ဍာန်ကုံသွားတဲ့ပုံသဏ္ဍာန်မှာမင်းတန်းအောင်သွားပြီမဟုတ်ဘူးတကယ်တမ်းတော့တနေ့တာသွားနေတဲ့သင်္ကန်းစာကိုကြည်ညက်အောင်သွားနေခြင်းသည်ပဲလေသူဘာတက်အထက်တက်နေဟုတ်တယ်မလားနော်ဒါကနောက်ဆုံးကဒါအပြီးဆုံးလို့ပြောပြတာဟုတ်တယ်မလားနော်စာသင်နဲ့ကုံသွားပြီအကုန်လုံးသူသင်္ကန်းစာကုံရသွားပြီဆိုရင်ဘာတက်လို့ရအတန်းတက်လို့ပါတော့ရသွားပြီဟုတ်တယ်မလားနော်ဒါကဟိုဒီတိုင်းပဲဦးဇင်းတို့ကဘာလို့ဆိုဝိပဿနာဉာဏ်ပုံစံမှာဒီစိတ်တက်တွေငါတို့ကိန်းပြီလားမကိန်းသေးလေရင်ဒါကလောကရဲ့အတန်းကတော့တတ်မတတ်ဆရာမသဘောရသွားလို့ရတယ်ကျတို့ဒါကြတော့ဆရာကကိုယ်စိတ်ဒီဆရာဆိုတော့မင်းဒီစိတ်တွေမရသေးဘူးလို့ဆိုရင်ကိုယ်စိတ်ကတက်ပြီလို့ပါတော့မရဘူးဟုတ်လားနော်ဆရာကကိုယ်ဆိုတော့ဒီကောင်ရမရဆိုတဲ့ပုံသဏ္ဍာန်ကကုံကသိပြီးသားဖြစ်နေတယ်ဟုတ်တယ်မလားနော်အဲ့ဒါကြတော့တက်တဲ့သလားမတက်တဲ့ဘူးလားသူအကုန်သိတယ်ဟုတ်တယ်မလားနော်အဲ့တော့ဘာလို့ဆိုရင်အာဒီနဝဉာဏ်ရဲ့သဘောတရားရဲ့အဓိပ္ပာယ်ဟာအဲ့လိုကိုယ်မူရာနှုတ်မူရာဆိုတဲ့သဘောတရားမှာနားလည်အောင်ပြောလိုက်ရင်အဲ့ဒါ၅ပါးသီလအကြောင်းကောင်းပါဖြစ်သွားနားလည်သွားပြီဒါအခြေခံဥစဉ်သောတာပန်ပဲမျက်စိလဲတာကိုဟုတ်လားနော်တဂရကအနာဂယန္တာကဒီတဲ့ပုံမြင့်ရမယ်လို့လာမှတ်ထားတော့ဟုတ်တယ်မလားနော်ဒီတဲ့ပုံမြင့်နိုင်မှစွမ်းအားတတိတက်နိုင်မှအဲ့ဒါဘာလို့ဆိုရင်အထက်တက်မဲ့ဖို့ရနိုင်တယ်လို့မှတ်ထားဟုတ်လားနော်ဒါကဥစဉ်တို့ကအခြေခံသဘောတရားကိုနားလည်အောင်သွားတာဆိုတော့သောတာပန်ရဲ့ပုဂ္ဂိုလ်ရဲ့အနေအထားတွေဘာကိုဂရုစိုက်တယ်ဒုစိုက်ဖြစ်မှာကိုဘာလို့တာဂရုစိုက်သွားပြီသူများကိုပြောလိုက်ရင်ဖြင့်သူဘာများဖြစ်သွားလိမ့်မလဲပုံသဏ္ဍာန်ကစပြီးတော့ဂရုစိုက်သွားပြီကိုယ့်ဘောလည်းဂရုစိုက်တယ်လို့ပတ်ဝန်းကျင်ကိုလည်းဘာလို့သွားဂရုစိုက်သွားပြီဒါဒီပဲလေသူစရိုက်ရှောင်တာပဲဟုတ်တယ်မလားနော်သူများကိုတန်ဖိုးထားတယ်ကိုတန်ဖိုးထားတယ်ပတ်ဝန်းကျင်ကိုတန်ဖိုးထားတယ်ဆိုတဲ့အနေအထားဖြစ်လာပြီဆိုလို့ရင်သိကြတယ်ဘယ်တော့မှဒုစရိုက်ပါတော့မဖြစ်တော့ဘူးဒုစရိုက်ဖြစ်တယ်ဆိုတာဘာလို့တာတန်ဖိုးမထားလို့ဖြစ်တာဟုတ်တယ်မလားနော်တန်ဖိုးထားရင်ဖြစ်နိုင်ပါမလားမဖြစ်တော့ဘူးကိုကတန်ဖိုးထားတာကိုလည်းတန်ဖိုးထားတယ်ကိုပတ်ဝန်းကျင်အနေထားပြင်ကိုလည်းကိုကရိုးသေးလေးစားနဲ့ဆက်ဆံတယ်ဟုတ်လားနော်ကိုအကြောင်းဖြစ်သွားမှသိကြောက်တယ်ဒီလိုဒီစိတ်ထားကကိန်းနေတယ်ဆိုလို့ရှိရင်ဟာငါးပါးသီလလုံပါလို့ပြောစရာလိုသေးလားတို့တော့ဘူးဒါပဲလေသူကဟုတ်လားနော်ငါးပါးသီလရဲ့သဘောတရားကဒါပဲသူများအသက်တတ်တယ်ဆိုဒုက္ခသူများဒုက္ခပေးတာပဲသူများပစ္စည်းခိုးတာဆိုတာလေဒုက္ခပေးတာပဲသူများသားများစော်ကားတာလေသူများဒုက္ခပေးတာပဲသူများလိမ်ကြတာလေဒုက္ခပေးတာပဲမူရရန်ကားတာလေဘာလို့တာဒုက္ခပေးတာပဲဟုတ်တယ်မလားနော်ဒုက္ခပေးတဲ့ပုံသဏ္ဍာန်တွေသူသွားနေတာပဲဒုစရိုက်ဆိုတာအဲ့ဒါဟုတ်တယ်မလားနော်ဒါကြောင့်သူ့ရဲ့ကိုယ်မူရာနှုတ်မူရာမှန်သမျှကိုသူကတတိထားလာတယ်သူကမိမိရဲ့သွားအမူအရာလာအမူအရာပုံသဏ္ဍာန်ပြောဆိုအမူအရာဒါကြောင့်ပါလို့ဆိုရင်မတရားဖို့တရားရဖို့ကအလုံးမတန်မှခက်တယ်လို့ဟုတ်တယ်မလားနော်တဖြည်းဖြည်းနဲ့ဒါတွေကဝိပဿနာတရားအားထုတ်လာလိုက်ကြတာနှစ်ပရိစ္ဆေဒအများကြီးဖြစ်လာပြီလို့ဆိုရင်ဒါအမြင့်ဆုံးတပည့်တော်ကအနာဂံဖရာယဟန္တာအဲ့ဒါမသွားသေးနဲ့ဟုတ်ငါတို့ကိုယ်မူရာနှုတ်မူရာလေဘလောက်တိသွားနိုင်ပြီတော့အရင်သွားတော့မှာခုပါဦးဇင်းတော့အဆင့်တွေတော်တော်ကြော်တာဓာတ်ဆိုဖြစ်ပြမြင်ပြီဆိုဘယ်ရောက်သွားယဟန္တာဖြစ်သွားတယ်ဟုတ်လားနော်ဒါပေမဲ့သူ့ရဲ့ကိုယ်မူရာနှုတ်မူရာကဘာလို့တာလို့ဆိုရင်နော်ဒုစရိုက်ထဲမှာဘာလို့တာလင်းနေတော့ရှိသေးတယ်ဟုတ်လားနော်ဘာကိုဂယုမဆိုင်နိုင်သေးဘူးဒုစရိုက်ရဲ့သဘောတရားကိုဘာမလုံးနိုင်သေးဘူးဂယုမဆိုင်နိုင်သေးဘူးဖြစ်နေတာဟုတ်လားနော်ဒီမှာဒါကအာဒီနဝဉာဏ်ဆိုတဲ့သဘောတရားကိုယ်မူရာနှုတ်မူရာပုံသဏ္ဍာန်အနေအချင်းကိုဘာလုံးလာရဂယုဆိုင်လာရတော့မှာဒါသောတာပန်အနေဒါကြောင့်
you must I me woo, those Rojan, Naja, Tamata Suda, Lure, Vipatana Suda, Lure, Tamataba Lure Sura, Tonda Van Chite Boko Dama, Ola, no Yanda Matiga, Lina Yoga, Tade, Bongan Chido, Sonsare, Sayeti, Madwana, Madwana, Dumia, a legate time be Baloda, home be like that. Home be like that, a mere Avian Gigi like a mere Avian Gigi like door. Jin use the Ashila. She will do me a legate time for Veda. Holano, Jin use the Amashida, Jin use the Yamashibu, Digo, you who's the Adwabido, Hola, Tombe Yama, do me a legate Dwabi, Jin use the May the Guru, Suro, or Dama Boko, Dwabi, Bambaruda, Piamara. Gigi line. Saying that Dwara Bom than I and the Taga, Mandido, Maluda, Shawara. Hold on, that the Mata to the Bom than Dama, Kuboa Gokanama, Luther Amalubula, and my Gigi line. Hold on, I do Bom than a mule. Why and now, Ma Barosway, oh, Madida, Babjeva, Madida Lee, two Babsilo, Dima time, Pombe, the Sega, I love Yamawamala. Madida Bafieva, Yamalaita, Sega Yawara. Sega Yawara and the behind the Barosway, and I got she is a Balaupe, Madama, Bene Solution, a Balaupe, Jane, Doda Baga, Pamshin, I know, the Karagan of Shin, I will. Taga, Biomesri, Lu Ache Boganaga, Datamata, Lu, the Lam, Malu, Lasura, Era Magua, Duijive. Hold on, oh, go Madibulo Solution, do me a beauty, Boganana, the Kali Gogo, you side jar at the Shuali, hold on. The Kali Mabara, do me a go, do me a Muya Jida. Do me a Babilo Dilubio like that, so go Madiban a young beetle, one nobody likes so swaying. The Josia gone. Josia gone to Raga. Tari the Yama Yoga, hold on, go Madiban a young beetle, must so sway. Hold on, so swim me as we are. Amuya the good don't like Billy. Hold on, say Amuya the good Kama, no Kama, Kama, Amuya, Ubiola, Ubia. Hold on, I look like that bone and I'm shed why, lose sitting up here, why, sitting up here, why, can't shed why. I look like this, so that I sit in now. Hold on, say it, I look like that. The below low like that. You go to ye, Huniam, one home be Yabali. Tina Dwabi, Ginusia, Melida, Pane Lola, sing it, Lolo Nida. Hold on, do the Lubionida, the Vane Bionida, Pazana Biorambo, Vane Biona, sing it Bionida, I Bionida didn't can be Lolo Nida. Hold on, when they do that, go Diago man, they sing it, man, that Lolo Nida. So that do our Rose, Madi Venet Lambido, Sega, like Duinida, the Lolo Nida. Hold on, do ye bongana, that is, say ye bongana, leve, go Madibuza, I go Mamadi Venava, Parona, go Lemadi, Chacha, because the Dangua. Go back with Bale, Yare, they may do it on it, do ye, your my Droja Ravi. Hold on, Taja, go Muya, no Muya, bongana and the Avialago, say ye, Luluya and the Avialago, the Ritala, Dadi Billy and Aduye, Navati Laya, bonganago. Long yo my yam, Malone yo in Mayabu, Malone yo Lucy, and I be one back and I yelled on my. A be one back and I yelled on me. I don't look shandy the bone and let Gigi. Second time bone and minute and bone and a kudo. Lolo did a chin kudo say chip video. Janet Che and bone and a be one back and I yelled in a bone and the city. Don't need a day. I look to one day to do Kudo, Agu, chain lion, the Nego chain lion. Pevega, boom, yard Agu, boom, yard that day. Hold on, Daja Barose, and Mier and Baloa, the tea, and Mier and Baloa, Tarora, that the Vivian, do the right of Mayauchimbu, Suroje, and Mier and Goye, and Muya, Manamiago, Batama Yara, the tea Tama Yama, the tea Jima Yara, hold on. Amen, the John Bendy to the video of a Yetama Hopenevia, who could one did a low shandy and Manamia, the Pareto, the Titaroma. A Jinga,
cháu mà che là mà hậu đồ của im mà tầm nhà lại bà luôn che nó đã hậu đầu là nó đó đã làm phía trên này bông ta này đi ra về rồi tôi quá ở bông mà trút sát lại mà phía bị ở ngáo quá thì là đã cho ngáo quá thì là lùa mẹ rồi tao mà biểu làm một bên này hậu đầu là nó ấy lừa gọi là gì bé cha toa vì rồi đập hoa lông phía toa vì bé đập hoa cha toa vì ấy đập hoa lông mà tí để xây này ta toa này rồi xây vào lâu phía mình này là xem ra chỉ rồi đã lúa hoa đâu mà bé giàu giàu gì lúa bị nè bị giàu giàu gì lúa rất gì giàu mà ba tầm bề rồi mới đi mà nô được về họ ra hậu đầu là nó về nhà toa về phía đã mà con này về xây cả bà đó toa phía cha là hậu đầu là nó con này về nhà tây bị bà đó mà dễ gì để đa dạng đã đi nấu nhà anh đi thang về tí đó về bố bao quá vì lối rồi chuyện đó miếng đó xây nè ngã ba tí là của lông chiều nè xem vào đâu đã giàu đó mà đã mua giàu thế này luôn rồi cái này là cái ngã ba tí là lối sự cái lối gì của anh cả gì đuôi đi của lại bị mà đâu nè cái này là nám mà lấy của rồi cô mua giàu nấu mua giàu thì thà số pi đó vậyအဲ့ဒါဘာဆောင်တင်းညာငါးပါးသီလဆောင်တင်းလိုက်တာဟုတ်လားနော်ငါးပါးသီလကဘာကြီးတုံးဖရာလို့ဆိုမှအဲ့ရတဆင့်ပြန်တက်ရတာဟုတ်တယ်မလားနော်ဒေဂရဏဥစဉ်တို့နားလည်လေးရမှာဘာလို့ဆိုကိုမှုရပါတယ်တော့နှုတ်မှုရတတိထားဒုစရိုက်ပဲပါတော့ဘယ်တော့မှမဖြစ်စေနဲ့မရောက်စေနဲ့ကိုသွားနေတဲ့အမှုရာသည်ကုသိုလ်ပဲဖြစ်ပါစေကိုပြောနေတဲ့အပြောအတန်သည်ပါတယ်တော့ကုသိုလ်သာပါတော့ဖြစ်ပါစေဒီလိုပဲသွားတော့တာဟုတ်လားနော်ဒါဆိုလို့ရှိရင်သူကမှန်သောစကားကိုပဲဆိုတော့တယ်ဟောတာမဟုတ်မမှန်တဲ့ပုံစံနဲ့ကိုမသွားတော့ဘူးလို့ဆိုတာကိုယ့်ရဲ့နှုတ်ကိုမလုပ်တာတတိထားလာတာဒါကလှုပ်ရှားမှုပုံစံနဲ့ကိုတော်တော်လေးပါလို့တာတတိထားလာတာဒါကြောင့်ပါလို့ဆိုရင်အပြက်ကိုမြင်မှများအသေးမြင်မှများတာတော့သူကဒီပုံစံနဲ့လေးကိုလေးပဲတတိထားလာတယ်လို့မိမိရဲ့ပါလို့ဆိုရင်အပြက်ကိုကြည့်ပါများတော့ငါသေတယ်ဆိုတာပုံစံနဲ့မှာသေတတ်တဲ့ယုံနာခန္ဓာရအောင်ငါလှုပ်ထားမှာတော့ငါဒီလိုသေတဲ့ဘဝမျိုးရနေအောင်ပါပဲသူကထားလေးတဲ့သူကပါလို့တာအပြစ်မြင်လာတယ်ကိုလှုပ်ခဲ့တဲ့အတွက်ကြောင့်အသေးလောကထဲမှာပါတော့ရောက်ခါတယ်ဆိုတဲ့အနေထားကိုသူများကိုမမြင်တော့ဘူးเนาะဘယ်သူပဲမြင်တော့တာကိုပဲအပြစ်မြင်တော့တာဘာတွေလောကရန်တွေဟုတ်လားနော်အများကြီးတွေ့ရအောင်ပဲတွေ့တဲ့ပုံစံနဲ့ရောက်သွားတယ်အာဒီနဝညာဩငါလောက်ခဲ့တော့ငါဒီလိုပြောခံရငါရှိဘောကဘသူမြတ်ဘာပြုခဲ့ပြီးငါဒီလိုလောက်ခံရတွေ့ရဲ့ပုံစံနဲ့ရဲ့အနေထားမှာဘသူပဲအပြစ်ပုံချကိုပဲအပြစ်ပုံချသူများကိုသွားရင်မဆုံးဘူးအိမ်အကုသိုလ်ကကိုအပြစ်ပုံချလိုက်တယ်ဆိုလို့ရှိရင်ခုပုံချရင်ခုပဲငြိမ်သွားတာတော့ဟုတ်လားနော်အဲ့ဒါဆိုရင်ငါဒီလိုသွားနေတယ်ဆိုလို့ရှိရင်ငါဘယ်လိုပြောခံတာဘယ်လိုတွေနှိမ့်ဆက်ကြတာဘယ်လိုတွေဆိုကြတာအဲ့ဒါဆိုလို့ရှိရင်ကိုကငါဘယ်ဘဝတော့ဘယ်လိုပြောခဲ့ဘယ်လိုဆိုခဲ့တယ်ဒါကခုငါခံရတာပဲဒါတရားရှိကြောင်းငါအသက်10နှစ်ရှင်အောင်မယ်ငါအသက်20ပုံမှန်မျိုးနဲ့ရှိနေအောင်မယ်ဆိုလို့ရှိရင်ဒီလိုတွေဝတ်မလိုက်အောင်ငါဂရုစိုက်မှာဒါအာဒီနဝပဲသဘောကဟုတ်တယ်မလားနော်ဂယုစိုက်လာတယ်ဆိုကြတဲ့ကသူ့ရဲ့ကိုယ်မူရာနှုတ်မူရာကိုဘာလို့တာအလွန်မတန်မှအလေးထားသွားပြီဘာလို့လဲဆိုဒီလိုဖြစ်မှကြောက်သွားပြီလေဟုတ်တာနော်သူကကြောက်တော့အချင်းရာကဒီလိုသွားတာဟုတ်လားနော်အဲ့လိုဖြစ်မှကြောက်သွားပြီတကယ်လို့များအဲ့လိုပြောခဲ့အောင်မယ်ဆိုခဲ့အောင်မယ်ဆိုရင်ဒီကြတယ်ငါအဲ့ဒီဘဝတွေအဆိုခံရတဲ့ဘဝကြီးအပြောခံရတဲ့ဘဝကြီးပြန်ရအောင်ပါဟုတ်တယ်မလားနော်အဲ့ကြအပြောခံရတဲ့ဘဝတွေဆွဲခံရတဲ့ဘဝတွေမလိုချင်တော့ဘူးလို့ဆိုရင်မလုပ်တာသတိထားပြီးတော့ပါတော့ရှောင်နိုင်မှကြောက်တက်သွားမှာအဲ့လိုအပြောခံရအဆိုခံရတဲ့ပုံစံတွေမလုပ်တတ်ကြောက်သွားမှာဒါကြောင့်ကိုယ်မူရနှုတ်မူရရဲ့သဘောတရားကိုလေကြောက်တယ်လို့မိမိရဲ့အသေးလောကကြီးရဲ့ပုံစံကဘယ်သူမှလုပ်တာမဟုတ်ဘူးငါရအောင်လုပ်ခဲ့တာငါရအောင်လုပ်ခဲ့တဲ့အတွက်ကြောင့်ငါအသေးလောကကြီးကိုငါမြင်နေရတာတွေ့နေရတာသူနဲ့အတူတူနေရတာအဲ့လိုအတူတူနေရတဲ့ပုံစံကဘယ်သူမှလုပ်တာမဟုတ်ငါလုပ်တာလို့ဆိုပြီးတော့အဲ့ဒီလှုပ်ဆောင်ချက်ပုံစံကိုလည်းပဲကိုပါလို့ရအပြေးမြင်သွားရမယ်ဒါမှဦးဇင်းတို့ကငါရဲ့ကံတွေတိဆောက်တဲ့အခါမှာမိမိတို့ကပုံစံက
အပေကြာကြောင်းတီဆောင်မိသလားလူဘဝရာကြောင်းတီဆောင်မိသလားနတ်ဘဝရာကြောင်းတီဆောင်မိသလားဗြဟ္မာဘဝရောက်ကြောင်းတီဆောင်မိသလားဓမ္မဘုံတန်တရာလွတ်ကြောင်းကံကိုတီဆောင်မိသလားသူအဲ့ကံလေးကိုဘာလို့တာတတိထားလာတယ်ဟုတ်လားနော်ကိုသွားနေတဲ့လှုပ်ရှားနေတဲ့ပုံသဏ္ဍာန်မှန်သမျှရဲ့အနေထားကိုဒါကတန်တရာလွတ်ကြောင်းလားဒါတန်တရာလဲကြောင်းလားငါလုံးမိလိုက်တဲ့ကံငါလှုပ်ရှားနေတဲ့ဒါကလင်းပြီဆိုကြတဲ့ကဒါမှောင်သိတိုင်အောင်ဘာလို့တာအမှုရဆိုတာတစ်ခုမဟုတ်တစ်ခုပါဖြစ်နေလှုပ်နေတာပဲဟုတ်တယ်မလားနော်တစ်ခုမဟုတ်တစ်ခုတော့ဘာလို့တာလှုပ်ရှားနေတာပဲဟုတ်တယ်မလားနော်ခန္ဓာကိုယ်ကငြိမ်ပေမဲ့ဘာကလှုပ်ရှားတော့မဲ့စိတ်ကသွားနေတော့မဲ့ဟုတ်လားနော်ခန္ဓာကိုယ်ကြီးငြိမ်ပေမဲ့စိတ်ကမငြိမ်သေးဘူးသွားနေတော့မဲ့ဦးဇင်းတို့ကပြောမယ်ဆိုရင်ယဟန္တာမှမဖြစ်သေးရင်ဒီစိတ်မချုပ်သေးဘူးသူကသွားနေအောင်ပါမယ်ဟုတ်တယ်မလားနော်အဲ့လိုသွားနေတဲ့ပုံစံတိုင်းပဲမှာမိမိတို့ရဲ့ပါလို့ဆိုရင်အကျင့်မှန်တဲ့ဘက်ကနေပြီးတော့ရုပ်ချုပ်နာချုပ်ယုံနာချုပ်ယုံနာတို့ရဲ့အတွဲလိုက်အစုံလိုက်မြင်ရမယ်ဆိုတာရုပ်လဲချုပ်နာလဲချုပ်ရုပ်ကြောင့်အနေထားအပြင်သူတို့သွားနေကြတယ်လို့မြင်နေဆိုလို့ရှိရင်ရုပ်လဲချုပ်နိုင်မှာနာလဲချုပ်နိုင်မှာရုပ်လဲချုပ်မှာနာလဲချုပ်မှာဆိုတဲ့ရုပ်နာအတွဲလိုက်အစုံလိုက်ပါလို့တာချုပ်နိုင်အောင်သူကပါလို့တာကြိုးစားသွားမှာဟုတ်လားနော်ဒါကြောင့်အာဒီနဝရဲ့ပုံစံတိုင်းကအဲ့လိုကိုပါလို့တာအပြစ်မြင်လာပြီကိုမူရာနှုတ်မူရာသဘောတရားလေးတဲ့အပြစ်မြင်လာပြီငါးပါးသီလကိုကောင်းကောင်းကြီးသတိထားပြီလာပြီဒါကအရင်တော့အဲ့လောက်တည်းသတိမထားပြီးတော့ဘူးဒီဉာဏ်တွေဒီစိတ်တွေပုံစံနဲ့ကိန်းလာပြီဆိုမှကိုယ့်ရဲ့အနေထားမှာဒီငါးပါးသီလကိုဒါကမြဲမြံတဲ့အစဉ်ရောက်အောင်လုပ်မှရမယ်မရဘူးလို့ဆိုလို့ရှိရင်မိမိတို့ဒါနဲ့ပတ်သက်ပြီးတော့သူများဒုက္ခရောက်အောင်လုပ်ခဲ့လို့ရှိရင်ဒါကစီးပွားရေးနဲ့ဒုက္ခရောက်အောင်လုပ်ခဲ့ရင်ဟောနောက်ဘဝမှာဘာဖြစ်စီးပွားရေးနဲ့ဒုက္ခပြန်ရောက်အောင်လုပ်ခံရခန္ဓာကိုယ်နဲ့ဒုက္ခရောက်အောင်လုပ်ခဲ့ရင်ဘာလို့တာခန္ဓာကိုယ်နဲ့ဒုက္ခရောက်တဲ့ပုံနဲ့ပြန်ခံစားရစိတ်ဒုက္ခရောက်အောင်လုပ်ခဲ့ရင်ဘာလို့တာစိတ်ဒုက္ခရောက်တဲ့ပုံနဲ့တော့ဖြစ်ရတယ်ဟုတ်လားနော်ဝိဇ္ဇင်တွေကဒါစီးပွားရေးလူမှုရေးနေစရာထိုင်စရာဝတ်စရာကစပြီးတော့ဒါဝတ်စရာနဲ့ပတ်သက်ပြီးသူများကိုဒုက္ခရောက်အောင်လုပ်ခဲ့ရင်ကိုယ်နဲ့နောက်ဘဝကျဝတ်စရာမရှိတဲ့ပုံနဲ့ဒုက္ခပြန်ရောက်အောင်နေစရာမရှိအောင်လုပ်ခဲ့ရင်ဘာလို့တာနေစရာမရှိတဲ့ပုံစံတွေရောက်အောင်သွားတော့တာဟုတ်လားနော်ငါဦးဇင်းတို့ဘာလို့ဆိုရင်ဟုတ်လားအမြဝယ်မှုလုပ်ခဲ့တဲ့ပုံစံနဲ့ဆိုလို့ရှိရင်ဒါသေသွားတော့ဘာလို့တစ်တပင်မှာသွားနေရတစ်တပင်တောင်မှပြည့်နေတယ်သူ့နေရာမရှိဘူးတဲ့အဲ့တစ်ပင်မှာထပ်ပြီးတော့ပေါက်နေတဲ့အပင်ကလေးတောင်မှဂိုင်းဖြားဂိုင်းနာပဲသူရဟုတ်လားနော်အဲ့တစ်ပင်အခေါင်းထဲမှာပေါက်နေတဲ့တစ်ပင်အဲ့တစ်ပင်တောင်မှအကုန်မရဘူးသူကဟုတ်လားနော်ဘာလို့လဲသူ့ဘဝနဲ့ရှောက်လို့လိုက်ကြည့်ရဘာလို့လဲသူကအဲ့ဒါရှောက်ပြီးတော့ဟိုလူကန့်ကွယ်ဒီလူကန့်ကွယ်လုပ်ခဲ့တာသူလည်းသိတာလေဟုတ်လားဒီဘဝတွေနေတာတဲ့အခါကျတော့ဟိုပင်လဲသွားမရဘူးဒီပင်လဲသွားမရဘူးဒီနေနေတဲ့အပင်ကြီးတောင်မှပေါက်လာတဲ့အပင်သေးလေးတောင်မှမိခိုဖို့ပါလို့တာတော်တော်ခက်သွားပြီဟုတ်လားနော်ဒါကဘာလို့လဲဆိုလို့ရင်နေစရာမရှိအောင်အလုပ်လုပ်လိုက်ကိုယ်လဲပါလို့တာနေစရာမရှိဘူးပေါ်တယ်လို့ပြန်ထင်းမနေနဲ့ဟုတ်တယ်မလားနော်ဟုတ်လားနေစရာဘာလို့ဆိုမရှိပြန်ဘူးစားစရာနဲ့ဒုက္ခရအောင်လုပ်ခဲ့ရင်ဘာလို့တာဘဝတွေမှာစားစရာတောက်စရာပါတော့ရှားပါတဲ့နေရာရောက်သွားတဲ့ဒီဟုတ်လားနော်ဘုရားလက်ထက်ကပြည့်တာကြီးလို့ပါလို့ဆိုရင်ခန္ဓာကိုယ်ကလုံးမတန်မှကြီးပြီးတော့ပါးစပ်ပေါက်ကြတာအပေါက်လောက်လေးရှိတယ်ခင်းကမြစ်ပြန်ပြေးပြီးတော့ရေမတော့အောင်သူဖြစ်ရတဲ့ပြည့်တာဘယ်နှမ်းပဲဖြစ်တာခင်းကမြစ်ဘေးပဲဖြစ်တာရောက်မဲ့ဆိုသူ့ဘေးမှာရေရှိတယ်ဟုတ်လားနော်ရေမတော့အောင်လုပ်ခဲ့တယ်ဆိုလို့ရှိရင်ဒီနှုတ်နဲ့ပတ်သက်ပြီးတော့သူများကိုဒုက္ခရောက်အောင်လေအလုပ်လုပ်ခဲ့လေရဲ့ကိုယ်နဲ့ရေရှိတာတော့ဘာလို့တော့တောက်လို့မရဘူးဟုတ်တယ်မလားနော်ဒါတွေကဘာလို့ဆိုအမူအရာအလုံးရဲ့ပုံစံကနေစရာမရှိအောင်စားစရာမရှိအောင်ဝတ်စရာမရှိအောင်ဒါတွေကအမူအရာတွေပဲသူလုပ်နေတာဒါတွေကဒီနေ့ကျတော့ဒါတွေကသွားမှသူကဟုတ်တယ်မလားနော်အာဒီနဝဉာဏ်ဆိုတဲ့တဲ့ကိုလုတ်ခဲ့တဲ့ကိုယ့်ရဲ့ပြောဆိုဆက်ဆံမှုလုပ်ခဲ့မှုပုံစံတွေပေါ့အများကြီးပါတော့သတိထားလာမှာ
ဟုတ်လားနော်ဒါကြောင့်ပါလို့ဆိုရင်ဒါဗဟိတပစ္စည်းနဲ့ပတ်သက်ပြီးတော့အနေထားပြင်၎င်းခန္ဓာကိုယ်နဲ့ဆက်ဆက်ပြီးတော့၎င်းသူကပစ္စည်းရပုံစံနဲ့ဆိုပစ္စည်းရနဲ့သွားတာပဲခန္ဓာကိုယ်နဲ့ပုံစံနဲ့ခန္ဓာကိုယ်နဲ့သွားတာပဲဟုတ်တယ်မလားနော်မိမိတို့စိတ်ပိုင်းဆိုင်ရလို့စိတ်ပိုင်းဆိုင်နဲ့သွားတာပဲသူများစိတ်ဒုက္ခရောက်အောင်လုပ်ခဲ့လို့ရင်သူလုံးဘယ်နေရာရောက်သူစိတ်ဒုက္ခပေးမဲ့လူတွေကြီးနေတွေ့တာပဲသူရိုက်တာနှက်တာမဟုတ်ဘူးဟုတ်တယ်မလားနော်ပစ္စည်းဥစ္စာလည်းပဲဆုံးရှုံးအောင်လုပ်တာမဟုတ်ဘူးဘာဒုက္ခရောက်အောင်ပြီးစိတ်ဒုက္ခရောက်အောင်ပဲသူကသွားတာအကျိုးကြဘလောက်ချမ်းသာအမြဲတမ်းငိုနေရတာရှိတယ်ဟုတ်လားနော်ဘယ်သူကမှဖြစ်ပြန်ပြီးတော့ဘယ်သူကညာဖြစ်ပဲပဲနဲ့တချင်းနဲ့ငိုနေရတာသူကဘယ်တော့မှမစိတ်မချမ်းသာဘူးဟုတ်လားနော်ဒါတွေကသူကဘာလုပ်ခဲ့တယ်သူများကိုစိတ်မချမ်းသာအောင်ဒါအလုပ်ခဲ့တာအဲ့ဒါအမှုရပဲကံတွေပဲဟုတ်တယ်မလားနော်အာဒီနဝဉာဏ်ဆိုတဲ့ပုံစံကအပြက်မြင်အသေးမြင်သွားပြီဆိုရင်အဲ့ဒါတွေကစပြီးတိုင်းဝိုင်းပြီးပါကြောက်တတ်သွားပြီအဲ့ဒီကြောက်တတ်တဲ့စိတ်ဟုတ်လားလက်ကလေးရမ်းနာကစခြေထောက်ကလေးရမ်းနာကစခေါင်းလေးရမ်းနာကနှုတ်ကပြောဆိုတာကစပြီးတော့မကြောက်တတ်သေးဘူးလို့ဆိုရင်အာဒီနဝဉာဏ်သဘောတရားပါတော့မရသေးဘူးတဲ့မြဲမြံအောင်ကသူကဒါပဲအသေးပဲကြည့်နေရတာပဲကျလို့ဟုတ်လားနော်ကြည့်ပါများလာတော့အဲ့ဒီအမူအရာတွေကစားပါလို့တာသဘောပေါက်လာတယ်ဒါကကြည့်ပါများမှသဘောပေါက်တာဒီတိုင်းဆိုရင်ကအသေးကြည့်တယ်အပြက်တွေကြည့်နေတာဟာဖြစ်ပြီးပြက်သွားတယ်ပြက်ပဲကြည့်နေတာသူကတဖြည်းဖြည်းမဲမှသူကနွားရဲ့ထမ်းတာတဲ့ပခုံးရဲ့ဘာလို့ဆိုရင်အနေထားမှာအဲ့ဒါနော်လေထံဘိုးကြီးရဲ့အနေထားမှာနွားရဲ့ပခုံးကြောင့်ပုတ်တိုက်ပါများလာတော့အချိုက်ဖြစ်သွားတယ်လို့ပဲဦးဇင်းတို့တရိပ်တွေပဲတက်ရတာဟုတ်လားနော်ဒါကလေးတက်ရလို့ဆိုရင်တစ်နှစ်ကုန်သွားပြီ2နှစ်ကုန်သွားပြီဘာမှသဘောမပေါက်ဘူးဘယ်ဟာကဆိုလိုတဲ့အိဗယ်ကဘယ်သူအများလာပြောမလဲဒီအာဒီနဝဉာဏ်ရောက်တဲ့အကြောင်းများဘယ်သူအများလာပြောမလဲဒီလိုထင်တာဟုတ်တယ်မလားနော်မဟုတ်ဘူးဒါရှုပါများတာမှတရိပ်နဲ့နောက်ကြသတိထားလာခန္ဓာကိုယ်ကြီးအမူအရာကြီးကိုသတိထားလာတယ်ဟောဒီအမူအရာကကံဖြစ်သွားတာကိုဒီအပြောကကံဖြစ်သွားတာကိုဒီစိတ်ကဒီလိုလေးတွေးလိုက်တာဒီလိုလေးကြံဒါကံဖြစ်သွားတာကိုဆိုတာတရိပ်နဲ့မှသိရတာကြည်နေတာကတော့ဒီယုံ nant ဖြစ်ပြပဲကြည်နေတာအဲ့ဒါတရိပ်နဲ့မှတက်တာဟုတ်လားနော်အုံတိုင်းကြီးပါတော့မတက်ဘူးဒါကတော့ပါရမီပြည့်ပြီးသားဆိုရင်တော့အုံတိုင်းတက်တာပေါ့ဗျာဟုတ်လားနော်ဒါကသာသနာနောက်ပိုင်းရောက်လာတဲ့ပုံသဏ္ဍာန်အခြေခံပုံသဏ္ဍာန်ပြပြောတာပေါ့ဗျာဟုတ်လားနော်ဒါကြောင့်သူကတရိပ်နဲ့အဲ့လိုပါလို့ဆိုရင်သိလာတာသဘောပေါက်လာတာဟုတ်လားနော်အဲ့လိုသဘောပေါက်လာတဲ့ကဲမှာသူမြတ်ရဲ့အနေအထားကိုဒါစီဒုစရိုက်သဘောတရားကိုပါတော့တော်တော်များကိုပါလို့တာရှောင်ကျင်နိုင်တဲ့စွမ်းသက်တွေသူပါလို့တာရလာရပါဒါကြောင့်ဥပမာနဲ့ဥပမေးရတယ်ဘာလို့ဆိုရင်ဒီလိုအစဉ်တိုင်းသိမှရမှာဟုတ်လားနော်ရှင်သေးသေးချာလှုပ်တော့ကြောက်သွားတယ်ဆိုတော့ယောဂီကဘယ်လိုကြောက်ရမှာတော့ကိုယ်မူရနှုတ်မူရတွေဘာလို့တာတော့တတိထားလာရမယ်သူဓာတ်တွေကြောက်လာမယ်ဘာလို့ကြောက်လဲဒီအသေးလောကတွေပြန်သွားမှာပုံစံနဲ့ကြောက်တာဓာတ်တွေကကံပဲကံကနေရာပြင်သွားတယ်ဆိုလို့ရှိရင်ဘယ်ကိုပဲပြန်သွားအသေးလောကတွေကိုပဲပါတော့ငါပြန်သွားမှာဒါကြောင့်အသေးကြည့်ပြီးတော့ဓာတ်တွေသေရတဲ့ကံတွေကိုပါလို့တာတတိထားလာတာဟုတ်လားနော်ကြောက်တော့အချင်းရာကပူပြီးတော့ပါလို့တာကြောက်တတ်လာတာဟုတ်လားနော်အဲ့လိုအပြက်ကိုမြင်မှများလာပြီဆိုရင်တဲ့ဓာတ်ကြီးလေးပါးရဲ့ပုံစံကဟုတ်လားနော်အာတိဝိတာဂောရဝိတာဝိရတဲ့ကြံတန်းသောစိတ်အလင်းသောစိတ်ရှိသောမွေကြီးကဲသူမြင်လာသူကအသေးတတ်မှာကိုပြောကြတာဟုတ်လားနော်ဒီဓာတ်ကြီးလေးပါးကမွေကြီးလိုပဲလို့ဆိုတာဘာပြောတာအသေးတတ်နေကြတာသူကအသေးမြင်နေတဲ့အခါကျတော့ဓာတ်ကြီးရပါလို့သူဟာတားကြီးပူပြင်းလာလိုက်ပြန်တခိုက်တောင်းတင်းပြီးတော့သွားပြန်ရောတခါတည်းလှုပ်ရှားတဲ့ပုံစံကမကြည့်ရဲလောက်အောင်ကိုပါလို့တာလှုပ်ရှားတဲ့ပုံစံကဟုတ်လားနော်တချို့ကြခန္ဓာကိုယ်တုံတဲ့ပုံစံတိုင်းကိုစိတ်ကလိုက်ပြီးမတုံနဲ့သံဃာကိုတုံတာဟာတုံနေပါလားတုံနေပါလားဒါပဲလိုက်သေးတယ်ခန္ဓာကတုံနေတာလို့ပြောရင်နောက်ကစိတ်တဲ့စိတ်ကပါနောက်ကနေမှတ်သိစိတ်မဟုတ်ဘဲနဲ့အဲ့မှာစင်ကြင်တဲ့စိတ်ဆိုတော့ငါခန္ဓာကိုယ်ကြီးတုံနေတယ်လို့အဲ့ဒါနောက်စိတ်တဲ့စိတ်ကလာတာတုံနာကိုတုံနေတယ်ခန္ဓာကိုယ်ကတုံနေတယ်ဒီလိုပဲမှတ်နေဘာမှဖြစ်ဘူး
ấy lùm bộ bên này nấu cái này bị rồi nấu xí thì cả bà lâu đã được cái này à khả năng của chị cái nó đông đi ra ấy là đông đi ra lúc nhiều vậy hốt của bà lâu bị rồi nè bút rồi đông nè bộ này to phải để đấy hốt là nó bây giờ bộ này là nấu đất xí cả mà lại này mất đi xí về to hốt là nó nấu đất xí cả mà lại này bà đâu mất đi xí tất tất về to à điều gì nữa mất đi xí này sinh nhiên này xí rồi nấu đất xí rồi làများto về bà rồi nấu cái này lại sinh nhiên à đông đi ra bà là nó cái này đông đi ra bà là đôi nhìn đông man thì đôi nhìn đông man thì đôi nhìn đông man thì ấy là man đi ra không là nó đôi nhìn đông man thì ít tích này mà phải về này thôi đông đi ra đó đông đi đã mỗi đi nấu cái này nấu được gì cả lại xin gì vậy ra bông này tu nhớ miền lâu để trồng ra to phải đấy không là nó đôi nhìn đi khả năng của đấy mà miền nào là đông đi ra là bé nè bút tôi về nè bé đi gì đến đi rồi xí bút ấy rồi để miền thôi để miền này đang còn nấu được gì cả mà lại này không là nó mà về mà đi gì về rồi đi lùi qua là không là nó ấy được bông đàn để áp về đá cả đi rồi miền thôi mì khả năng của đấy tôi đi à rồi ấy rồi tí bà mía là để cả nhà rồi ai lừa bà rồi vậy để chỉ li bà vậy tôi bỏ đi à cả đã đi long cái gì để tí ra đào về là hoài ở đây long cái bị rồi mì nó long ấy bao quê một bông này long cái một bông này bao quê bị rồi để tí ra đào về bu long cái bị rồi để tí ra đào về trong đêm bị rồi coi để tí ra đào về vô ye bị rồi ni lên về bà lâu đó tí ra đào về mỹ điều ya khả năng của anh chị ra là tao hình lên mấy à bu, yo lên vậy bà mấy à bu, không là nó khả năng của anh là mình đang bắt đầu đoài vậy mình đi này nó bu, biểu dòng đoài rồiเลยbà mình đi này nó bu, khả năng của anh là body à đã ra tao nói hình là tì ra về, biểu nói hình là bà đó, tì ra về, không là nó bu nói hình là bà tì ra về, trong cảnh nói hình là bà đó tì ra về tôi ấy là gì vậy luôn kế để bông này này cái gì tì ra để tì toa luôn rồi để chỉ li vào của tôi bà u mà này toa mùi u mà xây biến này mùi được rồi là không là nó tôi đã chỉ vào mía là rồi ấy được rồi là đã chồng lúc đi ao tì để cả mà trong đêm là tì đến tì chuyện tì mà biểu bị rồi là tì chuyện tì mà phúc phong bị rồi là tì chuyện tì mà ấy là tì vùng bị đi vậy đã chỉ li vào vậy lúc đi ao khả năng của đi sau của mà được cái đấy ấy lúc bông này là toa rồi ha biểu bị tì đấy rồi ha để ra toa bien không là nó đã rồi thao toa ao bien chỉ lại được đi bố của đi để rồi thay nhà đi đã chỉ li vào trong con tì của biểu lúc tụi tì toa là không là nó biểu nó ai chỉ để đi ra mà đã ứng được chỗ thì ta ai chỉ do đi để rồi cú lên cú tên này cú do đi nào còn tu anh này tu tập vào à đây tên này nè tên của tên mà nhà là không là nó do đi để đi biểu mà nhà ấy là công nó biểu trả rồi vào lúc đó phát lương nhà rồi biểu quỳ qua là không là nó ấy lừa vào rồi qua khả năng của dân tập đi à lúc mới đã biểu rồi này mấy hà bu không là nó đến rồi này vào rồi mấy hà bu đã chỉ bu rồi này vào rồi mấy hà bu đã cho khả năng của tất nhiên này rồi bù la ra này đi rồi là ý ăn để biến bù lại thì lúc đó đi à không là nó lâu cha để đông gan bị ốc biến cha biến yo biến đó là ấy lùi lì mà tôi tất ta bi rồi tất khả năng thì nhì gì à mà đi bồi không là nó để cho khu là lồng cái ngoài mà phía ngoài đi qua là đã cho thì đi cái rồi gì biểu này bông này đuôi là rồi đi ra để rồi mà này bây ấy yếu khả năng của gì bị đi ăn mà đã nhớ đó về đó cứ lo để bông này ấy là để đồ đuôi à không là nó ấy đồ đuôi à là cả nhà đâu gì được bà đâu cái rồi rồi là thì đi cái được cô này ngày này một để biết này ngày này lái vào mà con luôn ấy được gì để bông này để con tiền à con tiền này cả nhà bi yếu cô ra bà ta cả hát đại gì bùi à về chén rồi nè không được là nó thì mấy này ngày này biểu bị rồi để đi để bông này để chữa rồi giờ bà lúc đó rồi bà sĩ gì mà sĩ về này nếp bơi sĩ ra cha nhau xóa bà rồi mà bông mà tu về này bông này đi
ဟုတ်လားနော်အေးချက်ကမှန်ပြီးရုပ်ပုံတွေတွေ့ဘူးတယ်မဟုတ်လားနေ့ကိုထောင်းကြည့်ရှိတာဒါဆိုကျတို့ကမပုတ်မသိုးလို့ယဟန္တာဆိုရင်ဘာလုပ်ကြရတော့မှာကိုယ်ကိုရတော့မှအဲ့မှန်ပြီးရုပ်လောင်းကြီးဟုတ်တော့မလားနော်ဟုတ်လားနော်ဟိုပြောပုံကဘာတွေသွားကြတယ်ရုပ်ပိုင်းဆိုင်ရာကိုသွားတယ်ရုပ်ဆိုတဲ့ပုံစံနဲ့ကဘာလို့လို့ရဖန်တီးလို့ရတယ်ဟုတ်လားနော်အဲ့ဒီရုပ်ကိုမကြည့်နဲ့ဒါကြောင့်တရားထိုင်တရားအားထုတ်တော့ဘာကိုကြည့်လို့ပြောတာစိတ်ကိုကြည့်တရားကျင့်တယ်ဆိုတာယုံကြည်ဘာဖြစ်ပါစေလို့သွားတာမဟုတ်ရုပ်ကသူ့ကောင်ဆိုဒါကြောင့်ဒီခါလေးလို့မြန်မာနိုင်ငံရဲ့ပုံစံနဲ့ကဟုတ်လားရုပ်ကိုကြည့်ပြီးတော့ပဲယဟန္တာအရိယာလို့သုံးတာဒီနေ့ကဟုတ်လားနော်ရှင်မောကလန်ကိုလိုကြီးမြန်မာပြည်မှာပြိဋိဘံဆန်တယ်ဘာနဲ့ဆန်တာတော့သူများအသက်ခံရတော့ဆိုရင်သိကြတယ်သူတို့ယဟန္တာလို့ဘယ်တော့မှပြောဘူးသိကြတယ်ဟုတ်လားနော်ဘာလို့မပြောမှာသူများအသက်ခံရလို့ဆိုတော့ကဲယဟန္တာလို့ဘယ်သူထင်မှာသူတို့ကဘယ်လိုထင်မှရမှာဟာပြန်တော်မူသားလားရွှေရောင်လေးကိုတောက်လို့ဗျာသိကြတယ်အဲ့ကိုတော့ယဟန္တာပဲအသက်ခံရတဲ့ရှင်မောကလန်ဆိုရင်ပြောပါမလားမပြောဘူးသိကြဘောက်ကိုမပြောဘူးမြန်မာနိုင်ငံအလိုအယဟုတ်လားနော်မြန်မာနိုင်ငံရဲ့သွားနေတဲ့ထုံနှန်းစင်လာအရာသူကထူးဆန်းမှပါလို့တာယဟန္တာလို့ပြောချင်တာကိုဗျအဲ့လိုမထူးဆန်းတော့ဘူးဆိုရင်ပါလို့တာယဟန္တာလို့ဘယ်တော့ပြောသိကြတယ်ရှင်သာရိပုတ္တရာဘယ်လိုပြိဋိဘံဆန်သွားသွေးရံသွားတာဟုတ်တော့လားနော်သွေးရံယောဂနဲ့ဘဝကိုဆုံးသက်သွားတာကဲအဲ့လိုမြန်ဖြစ်ပြီးတော့နေဘယ်နဲ့နေပါရုပ်ကိုကြည့်ပြီးတော့လို့ပြောရင်ပြောတာပါဟုတ်တယ်လားနော်ရုပ်ကိုကြည့်ပြီးတော့လို့ဆိုရင်ဒါတွေနှိမ့်ဆက်ပြီးတော့ပြိဋိဘံဆန်သွားတယ်သိသွားတယ်ဆိုမှတော့မဟုတ်ဘူးဒါယဟန္တာမဖြစ်နိုင်ဘူးသူတို့ကဘလို့မှယဟန္တာလဲပြောပြောင်းနဲ့သိရမယ်ရွှေအောင်လေးရတဲ့တောက်ပြောင်းရမယ်ဘာယောဂမှမခံတဲ့ပြုံကြီးတော်ကြီးအောင်ပါသွားတာဟုတ်လားယဟဟုတ်လားနော်ပြုံကြီးပဲပြုံကြီးသွားတဲ့အတွက်ကြောင့်သူဘာဖြစ်သွားပြီယဟန္တာဖြစ်သွားပြီဘာနဲ့ပဲသူကသွားကြတာရုပ်နဲ့ပဲသွားကြတာနော်ဟုတ်တယ်နော်တရားထိုင်တာဒီဘာကိုကျင့်တာစိတ်ကိုကျင့်တာဒါပေမဲ့တရားကျင့်တာကိုစိတ်သွားမတော်နဲ့ဘာသွားပြောနေရုပ်ကိုသွားပြောနေတာရုပ်ရဲ့ပုံသဏ္ဍာန်ကဒီဘဝခန္ဓာရဲ့ပုံသဏ္ဍာန်မှာနောက်ကအာကုသိုလ်တွေကအကျိုးပေးရင်ရောက်သွားပြီဆိုရင်ဘာအကျိုးပေးမှာပဲဟုတ်တယ်နော်ပုရိကတ္တဒိဋ္ဌမထေတို့ဆိုလို့ရှိရင်ဘာလို့တာတော့အနာယောဂါတွေဘာလို့တာအကုန်လုံးပေါက်ကွဲပြီးတော့ယဟန်တော်တွေသူနဲ့မကတ်နိုင်တဲ့အကုန်ထွက်ပြေးတာလေအကုန်ထွက်ပြေးတဲ့အခါကျမှမြတ်စွာဘုရားနေပြီးတော့အကုန်ထွက်ပြေးပြီးတော့သူ့သာသနာမှာယဟန်ဝတ်တဲ့ဆိုတော့ဘယ်သူမှတောင်းဝန်ရှိတော့ဘုရားမှာတောင်းဝန်ရှိတာဟုတ်တယ်မလားနော်ဒီကြောင်းထားပါတော့ဒီကြောင်းမှာလာဝတ်ပြီဆိုမှတော့ဘာပဲဖြစ်ဒီဘုန်းကြီးကပါတော့ဂရုစိုက်မှာဘလို့ပဲဖြစ်ဟုတ်တယ်မလားနော်သာသနာပေါင်းရောက်လာပြီဆိုမှတော့ဘယ်သူကဂရုစိုက်ဘုရားကဂရုစိုက်ဟုတ်တယ်မလားနော်ဘာဘယ်သူမှကိုမကတ်ချင်တော့ဘူးဟုတ်တယ်မနော်သူကဘာလို့ဆိုရင်အဖူဖောင်းတွေဘာလို့ဆိုရင်ဘူးလုံးတွေပေါက်ပြီးတော့ရိုးပေါက်တာမဟုတ်သူကပြည်တွေဘာတွေဖြစ်ပြီးတော့ပုတ်စော်နန်တဲ့အနေထားတွေလိုသွားတာကိုရသွားရင်ဆိုဘယ်သူမှမကတ်နိုင်တာမြတ်စွာဘုရားအဲ့မှာအိုးရှာပြီးတော့ဘာလို့ဆိုရင်နေတယ်ပြီးပါတော့ဖမ်းရည်တွေဘာလို့တာလို့စေးတာအဲ့ဒါနော်အဲ့လိုအလုပ်လုပ်တဲ့ပုံစံနဲ့နေတာတွေ့မှာအဲ့ကြမှာရဟန်းတော်တွေကဖះလုပ်တယ်ဆိုတော့အကုန်ဝိုင်းပြီးတော့ဘာလို့တာအလုပ်လုပ်ပေးရဟုတ်လားနော်ဒါပေမဲ့သူနောက်ဆုံးဘာဖြစ်သွားတယ်အဲ့မတည်းရဟန္တာဖြစ်သွားတယ်ခန္ဓာကိုယ်ကတော့ဘာဖြစ်သွားပေါက်ပြေပုတ်ပွားပါပြီဟုတ်တယ်မလားနော်ကဲပုတ်စော်နန်းနေတဲ့ပုံသဏ္ဍာန်ကြီးဆိုရင်ကဲဗမာမြန်မာနိုင်ငံရဲ့ပုံသဏ္ဍာန်ဆိုလို့ရှိရင်ကဲရဟန္တာလို့ခေါ်ဦးမလားခေါ်ဘူးရဲ့သိကြတယ်အဲ့တော့ဒုက္ခနာကိုကမှုကြိုင်တဲ့ပုံသဏ္ဍာန်ရှိသေးလားရှိဘူးနော်ဟုတ်တယ်မလားနော်သဘောတဘာဝကဒါဥစဉ်တော့ကံကြီးကျိုးရဲ့ပုံသဏ္ဍာန်ကမကောင်းတာတွေလုပ်ခဲ့ရင်သူအကျိုးရောက်ရတယ်မယ်ဆိုရင်ရောက်ကိုရောက်မှာလေဟုတ်တယ်မလားအဲ့ဒါကသူကဘာလို့ဆိုတခုသောဘဝကဘာတော့ငှက်တွေကိုဖမ်းပြီးတော့ဘာလုပ်ခဲ့တာလဲဆိုတော့သူကရောင်းစားတော့ငှက်တွေမပြန်နိုင်အောင်တောင်းပန်တွေချိုးထားတယ်ခြေထောက်တွေဘာလုပ်တာတော့ချိုးထားတယ်တဲ့ဟုတ်လားနော်အဲ့ဒီကံတွေကဒီမှာကျိုးပေးတယ်တော့သူ့ခြေထောက်တွေကျိုးကုန်တယ်ဒါရိုးကမဆက်တော့ဘူးကျိုးသွားပြီဟုတ်လားနော်လက်တွေလည်းဘာလုပ်သွားကျိုးကုန်တယ်ယောဂကပြင်းထန်တဲ့အခါကျတော့ပုတ်ပွားပြီးသွားတယ်လို့အယိုးရတယ်ဘာဖြစ်အကုန်ကျိုးသွားတာ
သူကိုယ်သူထားလည်းမထားနိုင်ဘူးသွားလည်းမသွားနိုင်တော့ဘူးလိမ့်လည်းမလိမ့်နိုင်တော့ဘူးဟုတ်လားနော်အဲ့လူလေးဖြစ်တာဆိုတဲ့အိဗယ်ကဦးဇင်းတို့ကပစ္စယပရိက္ခဉာဏ်ကောင်းကောင်းနားလည်ပြီဆိုဒါတွေနားလည်ရမှာလေပြောတော့တာပစ္စယပရိက္ခဉာဏ်သွားပြီးတော့ဓာမိုးတွေဖြစ်လာပြီဆိုရင်ဦးဇင်းတို့မယုံတော့ဘူးမဖြစ်နိုင်ဘူးရဟန္တာဆိုတာဒီလိုမဖြစ်နိုင်ဘူးဟုတ်တယ်မလားနော်နောက်ကနေပြီးတော့ပုံသဏ္ဍာန်ကကိုလုတ်ခဲ့တဲ့အကုသိုလ်ကံတွေကအကျိုးပေးပြီဆိုရင်ခန္ဓာကိုယ်ကဘာလို့ဆိုအဲ့လိုသူများမကြည့်ကျင်လောက်တဲ့ပုံသဏ္ဍာန်လည်းဖြစ်ချင်ပါတော့ဖြစ်သွားမှာဟုတ်တယ်မလားနော်အနေထားကအဲ့လိုပြောင်းသွားပါဒါကြောင့်တရားစစ်ဆိုတဲ့ပုံစံစိတ်ကိုသွားရုပ်ကိုပါတော့မသွားနေဦးဇင်းတို့မြန်မာနိုင်ငံဘယ်ကိုပဲသွားတာရုပ်ကိုပဲသွားတာဘယ်သူနေဒီအကုန်လုံးအဲ့ပဲအကုန်သွားတာဒီနေ့ကြည့်လည်းမပြောင်းနိုင်သေးဘူးနောင်လည်းပြောင်းမှာမဟုတ်ဘူးဟုတ်တယ်မလားနော်အဲ့တော့ပါတော့ဆိုရင်အာထုဒ္ဓါကတော့ကံကံဤကျိုးပစ္စယပရိက္ခငါယူစင်းတို့ရဲ့ဗုဒ္ဓဘာသာကတတ္ထာကံကံဤကျိုးကိုယုံကြည်ရမယ်အခြေခံဒီကိုသွားတာကိုဗျကံကံဤကျိုးကိုယုံကြည်ရမယ်လို့လည်းသုံးသေးတယ်သူကပါလေရုပ်ပဲသွားကြည့်တာကံကံဤကျိုးမသွားဘူးဟုတ်တယ်မလားနော်ရုပ်ကလေးဘာလို့ဆိုရင်ပြုံပြုံပုံစံနဲ့ဆိုရင်သွားပြီးပျော့ပျော့ပြောင်းပြောင်းဆိုရင်သွားပြန်ပြီးသူကဒီလိုလာတာဟုတ်လားနော်ဒါကြောင့်မြန်မာနိုင်ငံရဲ့အလိုရဆိုဘုရားတောင်မှာဘုရားမဖြစ်ဘူးပြောမှသိကြတယ်ဘုရားပျော့ပြောင်းပြီးပြိဋိဘံဆန်တယ်လို့ပဲစားလဲတွေ့ဘူးလားဒီဘုနောက်ဆုံးရှင်မကတ္တပဘာလို့ဆိုရင်လာတော့မဖူးမြော်အားသေးတဲ့အတွက်ကြောင့်ဘာလို့ဆိုရင်အဲ့မှာတောင်းတောင်းတင်းတင်းနဲ့ခြေထောက်အပြင်မဲ့ကိုဘာလို့တောင်းတောင်းတင်းတင်းပုံစံနဲ့ဘာလို့ထွက်ပြရတာဟုတ်လားနော်ဟုတ်လားသူ့တဘာဝပုံစံနဲ့တဘာဝကိုကံကံရဲ့ကျိုးကိုယုံကြည်တယ်ဦးဇင်းတို့ပရမတ်ကိုကြည်ပြီးတော့ယုတ်သိတယ်နံသိတယ်ဆိုပရမတ်ကိုကြည်တယ်ဆိုတော့တဘာဝကိုလက်ခံပါလို့ပြောချင်တာဟုတ်တယ်မလားနော်သူ့ရဲ့သွားနေတဲ့တဘာဝကိုဘာလို့တာလက်ခံပါလို့ပြောချင်တာဟုတ်လားနော်ပရမတ်တော့အာထုတ်ပြီးပရမတ်ကြည်ပြီးဦးဇင်းတို့ကじゃဘာမှလက်မခံဘူးဖြစ်နေတဘာဝကိုလက်မခံဘူးဖြစ်နေတာတဘာဝလွန်တာဆိုလို့ရှိရင်သူကလွန်တဲ့ဘက်ကသုံးပလိုက်ကြတော့လားဟုတ်လားနော်အနေထားကအဲ့တွေနဲ့ပါလို့ဆိုရင်ဖြစ်ကုန်ကြတော့တယ်ဒါကြောင့်ဒါဦးဇင်းတို့ကတရားထိုင်ပြီးတော့လွဲမှာဆိုလို့ပြောပြတာပါဟုတ်လားနော်တရားထိုင်တရားအားထုတ်ပြီးတော့ကြတော့ဒီဘက်ကိုမယိမ့်ပဲနဲ့ပါတော့တယ်ကိုထိုင်းနေတာဖြစ်ဒါကြောင့်ဦးဇင်းတို့ကအမြဲတမ်းဉာဏ်စဉ်တက်တယ်လို့မသိနိုင်တော့ငါစိတ်ပြောင်းပြီးလားလို့သွားတော့ဆိုအမြဲတမ်းပြောတာဟုတ်လားနော်ဉာဏ်စဉ်တက်တယ်လို့သွားတယ်ဆိုဉာဏ်စဉ်ကတန်တရားကားနဲ့ကိုမုံဖိုးပြီးတယ်လို့ပြီးရောအင်းတို့သူကလာမယ်လို့ထင်တာအဲ့လိုပြောတာမဟုတ်ဘူးစိတ်ပြောင်းသွားတာဒါတွေကြည့်ပါများတော့ငါစိတ်လေးပြောင်းသွားတာအရင်တော့အဲ့လိုမပြောင်းဘူးခုငါစိတ်လေးပြောင်းသွားတာသူကဒီနေ့တဏှာကြီးထိုင်နိုင်တဲ့တဏှာကြီးကြောင့်ကိုယ်စိတ်ကြောင့်ကိုသိလာတာနှစ်နာရီထိုင်လိုက်တာနဲ့နှစ်နာရီထိုင်နေတဲ့ပုံစံနဲ့ငါစိတ်ပြောင်းမပြောင်းဆိုတာမလုပ်တာသိလာတာအာယုနဲ့တွေ့လာရင်တော့ဒီလိုအာယုတွေ့လာရင်ဆိုငါစိတ်တွေကတန်းပြီးတော့ဒေါသဖြစ်ကြဆိုတန်းဖြစ်တာခုမဖြစ်တော့ဘူးဒါတဖြည်းဖြည်းနဲ့ငါစိတ်တဖြည်းဖြည်းနဲ့မြဲလာတာသူကဒါမိုးလေးသွားမှာဟုတ်လားနော်တရားစစ်တဲ့ဆိုတဲ့နဲ့ကိုယ်စိတ်ကိုစစ်ရတာဆိုတဲ့အခါကျသူကနောက်ရက်မှတည်းစစ်ရတာပေါ့နောက်တနာရီမှစစ်ရတာပေါ့ထိုင်ပြီးတာနဲ့သူ့အောင်သူပါလို့တာရေသွေးတက်လာတယ်မတက်သေးဘူးပြမတက်သေးဘူးကြမ်းပြီးတော့ပါတော့သိလာတာဟုတ်လားနော်ဒါကြောင့်ပါတော့ဆိုရင်မိမိရဲ့ခန္ဓာကိုယ်ရဲ့သဘောတရားနေတာပဲအဲ့လိုမွေကြီး၄កောင်ပဲသူထင်သွားတယ်သိသွားတာမွေကြီး၄កောင်လို့ပြောခဲ့တဲ့ကအကုန်သဘောပေါက်အောင်ပါပျော်ပြောင်းပြီးတော့လည်းသိခြင်းသိမယ်တောင့်တင်းပြီးတော့သိခြင်းသိမယ်ဖူးဖူးရောင်ပြီးတော့လည်းသိခြင်းသိမယ်ဟုတ်လားနော်အမျိုးမျိုးသိလိမ့်မယ်အဲ့ဒါဓာတ်ကြီးလေးပါးကိုလက်ခံနေဆိုရင်ပေါ့ဒီလိုတော့ပြောရမှာပဲဟုတ်လားနော်ဓာတ်ကြီးလေးရဲ့သဘာဝတွေလက်ခံနေဆိုရင်ပေါ့သူ့ရဲ့သဘောသဘာဝကဒါကပျော်ပြောင်းပြီးသိရဲဆိုမှတော့သူ့ရဲ့ဓာတ်တတိပုံသဏ္ဍာန်ကပထဝီဓာတ်တွေမာတင်းတဲ့သဘောတည်းပထဝီဓာတ်ဆိုတာမာတာရဲ့ပျော့တာရဲ့နှစ်ခုအလုပ်လုပ်ပေးရတာဟုတ်တယ်နော်တောင့်တင်းပြီးတော့လေသွားခြင်းသွားမှာပါလို့လားပျော့ပြောင်းပြီးတော့လေသွားခြင်းသွားမှာသူကလက်ခံပဲဆိုရင်ဟုတ်တယ်မလားနော်တကယ်တက်ကြီးလေးပါးကိုမိအောင်ကြည့်နိုင်သွားပြီဆိုရင်ဒါကသဘာဝတော့လက်ခံပါဟုတ်တယ်မလားနော်ပျော့ပြောင်းပြီးမသေးဘူးလို့လည်းမသွားပါနဲ့တောင့်တင်းပြီးတော့မသေးဘူးလို့လည်းမသွားပါနဲ့သူ့သဘာဝအတိုင်းခန္ဓာကိုယ်တစ်ခုရဲ့ပုံစံနဲ့ဟာဟုတ်လားဒီငွေကြီး၄កောင်ကဲသူဆိုတာတကောင်းကောင်းလွန်ကဲလျင်မလုပ်တာသိတတ်တာပဲတို့ဒါလက်ခံတဲ့အနေထားသူရောက်သွားမှာဟုတ်လားနော်ဘယ်ဟာပဲလွန်ကဲမျှတနေရင်ကျတို့ကရက်တည်နိုင်အောင်ပဲမမျှတတော့ဘူးဆိုပါတော့မရတော့ဘူးဟုတ်လားနော်ခြေသလုံးကတောင့်လာပြီတဲ့ဆိုမရတော့ဘူး
ta chỉ biểu đó anh lấy vào đâu đâu mà thế này nó làm một được cả không đâu là nó biểu nó như thế chỉ đâu cả mày à bố vào rồi trong nó như thế vào đâu mày à bố đâu là nó đào về lì đó lại biểu đó lại bông là làm như phải lú mà đó là được bông là xem mà biểu không đâu là nó từ vào này từ lê bị rồi bù lại y lại tên là lại ya yo đó lại đặc khác vào đâu rồi trong can là lại biến yo đó lại từ vào này từ xem biểu lì chế cha đó đi để chế rồi đào gì nó tất cả thì lú về đó là không là nó khả năng của đó này đồ là này đồ xá này đồ thì lú đó ra là của vậy không là nó đã khu luồng cái rồi tây mà xá này nó của tây mà đó này nó của tây mà là này nó của thì lú phía đào của vậy không là nó đã khu luồng cái rồi ấy này đó vậy đó giờ mười gì lý còn người để ra rồi đã tiêu bị đâu mà đâu đang của lách khăn này rồi đại chỉ lý vào đó để ná lệ à mày đại chỉ lý vào đó để ná lệ toai rồi ấy điều biểu hiện tiền nhiên rồi là đó để ná lệ mà mày đào chỉ bị rồi để ya mà sống phía bạn ấy không đâu mà nó xây ra cái bông đàn hàng của bé bà đó sống phía bà từ bao để thay này cứ tu ya li mê huya husa lo huya husa cứ tu ya li mê ấy đi càng của ta đang vô thảo à yoga đó tu bao luôn đó tu tập vào đại bông đàn hàng để à tập vào cả bi để bông đàn hàng này bà luôn à lắc hà mà vậy không đâu là nó để ra đó giờ tu đi đấy bông đàn hàng nhiều vậy để ra của miền mà miền đó này cái là để tu lắc hà này à mày nào mấy bây giờ nhớ gì bông đàn hàng sao cũng ta nó nào ta là cả nào ta là sinh hoạt ta là gaya ta là hariya wutu yu rồi để bông đàn hàng để ha mình tí gì cắt bì rồi mồ ngoa đại ông để chi này bị tí gì trên đi ăn trong lúc cắt bị chi đi lấy vậy ai yêu ngà tu sĩ mà đại lấy vậy mà mày à mà cha mà này à chi đấy là tôi sao cũng tôi đã xa để yêu đi à thế cái tí gì cắt chi rồi khá cha rồi bây giờ ta ai yêu mà lao rồi tôi mà rồi cha rồi miền lâu bông này bây giờ ai yêu cái mau mai chi đến đi đấy rồi ai yêu mà miền nhớ giống như là phong ảnh thả về mà miền của rồi tu tì thế là thì đó ta lên mà cha rồi na mà lâu đó chỉ đây về ấy là của tôi trên là đi du bao ta đại cái này của ta đại của ta bài của ta mai dùng để bông ta này là yêu để ta mới chịu suy vậy sau khi tôi đã cái nào gì và cái ya hariya lu suy để đi bắt ta ra yêu để à đâu nhá cả màu gì à lu gì mà xí để yêu chỉ lu ấy tích xí gì rồi bảo không gì không là nó tôi bảo đi làm mà lâu giờ yêu đi làm mà lâu giờ là yêu đi mà làm cái gì tôi đi đánh nhẹ đi ra là tôi ấy là về đâu nhá cả màu gì à lu mà xí để yêu chỉ lu ấy lu bỏ bảo không là nó ấy là đã trao rồi đây thì nào gần lừa đó là nó đã xen nhen đó này là tôi không là nó vào đâu thì đủ bao ta đại về bầu đàn này của tôi kama cả được cả số ra uy à đấy kama cả được cả số ra uy à rồi là yoga của phía sĩ mà ta cố đâm nhà đi yoga của phía sĩ thì ta cố đâm nhà đi đủ bao ta bỏ lại rồi sự cố cái là lâu đã bị ta đại yêu to bị to đau ta lâu đã bị lâu bị rồi càng đi nhau to bị đã từ đó tay qua bị rồi càng nhau bị không nào nó miền này rồi miền nhẹ nhau miền thiên sĩ càng đi lại về mà lo vào đi đổ ra đi cả thằng bị rồi qua hậu vậy không là nó đã chồng và đi ai用này cả để cái nào ngài lúc bảo anh chỉ xí để khô rồi làm nhà đi vào là ai用này cái bông này ngài lúc phía xí để rồi bé cha ông lấy từ đó lâu quá đã vậy lưu quan na bỏ về mà nhau lấy từ lâu quá ra không là nó ấy rồi lâu được cả ngã ati khăn ai gì ya ông cả đi ai用này mẹ ông mà lông bị ra là lúc sau đó đi vào đó rồi rú bay ông sao thì ai用này bông này nó phá thiên toa rồi kama cả được cả số ra vậy à yoga của phía sĩ mà tôi cố được nhà đi lúc đó ấy lúc đi tôi bảo là đã tí gì chiến vậy các bên đi mà tôi bảo là nó các bên mình đi đâu gì tôi bảo của hậu là nó các bên đi để rồi gì messi chỉ ai ông sĩ tôi bảo mà lâu của nana cái chỉ để ta mà chạy tôi bảo mà lâu của tôi ấy làm được nó không năng cái gì siêu gì để anh ta bây giờ ta mà lại tôi bảo mà lâu đi đánh tiền đi nào vậy không là nó ấy rồi để mà hôm bữa gặp phía sĩ để còn đi bữa gặp cha rồi bảo mà ấy ai ông đi mà làm cái rồi lưu mà sĩ để cho ai rồi rồi đi qua rồi nào rồi biến sắc khăn là ok ta đi cả vào cái gì à mình bây giờ dùng đi ăn này à đuổi lại ở xuống lại
tì nì đà biết nì đà của miền nó khả năng ngã hóa ya bông này đại cái là dục về đến là dục nạn để ăn lụt cho lại đà vào vậyဟုတ်là nó cô siêu nì để siêu cái ya dục để ăn nạn để ăn để ăn tí dịch sắc cảnh này tì nì đà miền nó khả năng ngã hóa ya bông này là ok đà tì cả hóa là cả bây giờนั่นเลยชีโมท่าเด็ดลุตะยาวจางเกิดเมียนว่าโอ้สักการไหนเปลี่ยนดีจ้ะสักการไหนเปลี่ยนดีจ้ะเบนเนเมียเลลิชาไลไม่เลยไม่ตีบุษราเออเบนเนเมียงะบอกว่าส่งไม่เลยไม่ตีบุษอยู่ละဟုတ်လားเนาะဒါကြောင့်ရုပ်ပေါ်နေကြတယ်ဟုတ်လားတင်ညာတွေပေါ်နေကြတယ်ဝေဒနာတွေပေါ်နေကြတယ်စိတ်တွေပေါ်နေကြတယ်ဒါတွေပေါ်နေတာကြီးဖြစ်တယ်ဟာစက္ကန့်တိုင်းအသေးပဲဖြစ်ဟာပြတ်သွားပြန်ပြီဟာပြတ်သွားပြန်ပြီဝေဒနာလေးကြည်တာကအမိုးအမွားတိုင်အောင်ကြည်နေတဲ့သူမှဒါရမှာနော်ဟုတ်လားအဲ့လိုကြည်နေတဲ့သူမှပြတ်သွားပြန်ပြီဟောဓာတ်စုပေါ်လာပြတ်သွားပြန်ပြီဓာတ်စုပေါ်လာပြတ်သွားပြန်ပြီဆိုတော့အပီးပိုင်ဓာတ်နဲ့ခုတ်မဲ့ပုံစံကဘယ်နေ့ရောက်လာမလဲမသိဘူးသူကဒီလိုလာတာဟုတ်လားနော်ဒါကပဲဓာတ်တွေပေါ်လာလေလေမိမိဥကောင်းပေါ်မှာတန်လျက်မိုးဆိုတာဒီနေ့တော့တန်လျက်တော့မသုံးတော့ဓာတ်ပဲသုံးမှာပေါ့ဗျာဟုတ်လားနော်ဓာမိုးဓာတယ်လို့ပဲဘယ်နေ့အပီးအပိုင်တဘဝချုပ်ငင်းအောင်တတ်လိုက်မယ်လေတော့မသိဘူးဓာတွေကုံသွားတဲ့တနေ့တော့ငါခုတ်တဲ့နေ့ပဲဒီလိုကိုအပြတ်မြင်ပြီးတော့သဘောတဘာဝတွေဒီလိုပါလို့တာနားလည်သွားတာဟုတ်လားနော်သူ့ရဲ့သဘောတဘာဝဒါကကြည်ပါများမြင်ပါများလာလို့ပါတော့နားလည်သွားတာတဲ့ဒါကြတဲ့ကလေးအာရိနဝညာကြတော့တရက်ပဲပေါ့ဗျာဟုတ်လားနော်မိမိတို့အခုတရားဟောပြီးတဲ့ချိန်ကနေပြီးတော့ဒါကသွန်မစားပြီးအချိန်ဒီထိုင်တဲ့ချိန်မှာယုတ်နံအတွဲလိုက်ဆုံးလိုက်ကြည့်ပြီးတော့သွန်စားပြီးနောက်ပိုင်းမိမိတို့ဒါအာယုန်တဲ့ပုံစံနဲ့အောင်သွန်မစားပြီးပုံစံနဲ့နေထားပြီးတော့ဝေဒနာနဲ့လိုက်ပြီးတော့ဒါယုတ်နံအတွဲလိုက်ဆုံးလိုက်ပျက်စီးခြင်းကြည့်ပြီးတော့ဒီအတွဲလိုက်ဆုံးလိုက်ပျက်စီးပြီးကိုကြည့်ပါများပြီးတော့မိမိတို့ရဲ့ကာယကံဝစီကံမနောကံအနေအချင်းကြောက်เสียကောင်းတဲ့အနေဒါမြင်ပြီးတော့မြင်နိုင်တဲ့စွမ်းအသတ္တိကိုအမှုရာကိုကြောက်เสียလို့ကိုယ်စိတ်ကထင်သွားတဲ့ပုံစံနဲ့သိသွားတဲ့ပုံစံနဲ့ကိုပြောနေဆိုနေတဲ့ပုံစံနဲ့ကစပြီးတော့ကြောက်เสียပဲလို့သိသွားမြင်သွားတာဒါဦးဇင်းတို့ကပြောမှကြောက်မှာမဟုတ်ဘူးเนาะဟုတ်လားကိုယ်ပေါင်းကိုသိသွားပြီးတော့ပါတယ်တော့ကြောက်သွားတဲ့အနေဒါကြောက်เสียကောင်းတဲ့သဘောတရားတွေပဲလို့သိသွားအောင်မြင်သွားပါဒါကเนาะမိမိတို့ယုတ်တရားနတ်တရားတွဲလိုက်ဆိုလိုက်ကိုဒါကနှစ်ပိုင်းပိုင်းပြီးတော့အားထုတ်ပေးလိုက်မယ်ပေါ့ဗျာဟုတ်လားနော်မိမိတို့ဒီဆုံးစားပြီးတဲ့နောက်ပိုင်းကစားပြီးတော့တိုင်ဟာကဝေဒနာလူပဒနာနဲ့လိုက်တရားဟောပြီးချိန်ကနာပြီးသာမန်ယုတ်တရားနတ်တရားအတွဲလိုက်ဆိုလိုက်အပြည့်ကြည့်နိုင်အောင်ဒါကမိမိတို့ခန္ဓာဗေဒထင်ရှားတဲ့နေရာမှာပထမတဏှာကြီးတစ်ထိုင်လောက်ပဲရင်ကြိုက်ကြပြီးကျန်တဲ့အခြေခန္ဓာကိုထင်ရှားရယူဝေဒနာနဲ့လိုက်လည်းပဲပထမတဏှာကြီးလောက်ပဲမိပြီးတော့ရင်ကြိုက်တာကျန်တဲ့အခြေမှာထင်ရှားတဲ့နေရာယူပြီးတော့ဒီလေအာရိနဝဉာဏ်အပြည့်ရဲ့သဘောတရားကိုသိအောင်မြင်အောင်ကျင့်ကြံကြဖို့အားထုတ်ပြီးပြီဟုတ်လားနော်စိတ်ကရရွတ်တဲ့ပုံစံကကြောင်းတရားတွေပြည့်ရည်နေတော့ကြောင့်သူ့လိုတည်ရည်တဘဝတဲ့အားဖြင့်ပျက်စီးနေသောယုံနာတရားတို့သည်အပြည့်ကြီးပါတကားယံသူကြီးပါတကားဒါကယံသူဆိုတာဘယ်သူမှအပြည့်မြင်တာမဟုတ်ဘူးကိုလုံးခဲ့တဲ့အမှုရာကံသည်ကိုရဲ့ပါတယ်တော့ယံသူပဲဟုတ်လားနော်သူကပဲလိုက်ပြီးတော့လိုက်တတ်နေတယ်လို့ကွာအဲ့စိတ်ကိုမြင်သွားမှာဟုတ်လားနော်စိတ်တို့အဲ့လိုမြင်သွားမှာကံတွေတည်ဆောက်တဲ့အခါမှာမတိတတ်တဲ့ကံသူကဒီဘက်ကိုတစ်ဖြည်းဖြည်းရင်းရမှာနော်ဒါကိုမြင်အောင်ကြည့်တယ်ဆိုတာဒါမြင်အောင်ကြည့်တဲ့အခန်းကဏ္ဍရှိသေးတာမြင်အောင်ကြည့်ပြီးစိတ်ကဘယ်ဘက်ကိုတစ်ဖြည်းဖြည်းရင်းရမတိတော့တဲ့ဘက်သူကဒါသွားမှာနော်ဒီကံတွေကိုသတိထားတယ်ဆိုတာသေတတ်တဲ့ကံဖြစ်သွားမှာငါဘယ်ကိုသွားကြတာမသေးရတဲ့ကံဘက်ကိုသွားကြတာစိတ်ကိုကဒီဘက်ကိုတဖြည်းဖြည်းနဲ့ဒါညွတ်လာမယ်လို့ပြောတာဟုတ်လားနော်ဒါကြောင့်ဟုတ်လားနော်တရရတဘောဘတသက်တရားပြပျက်စီးနေသောယုံနံတရားတို့သည်အပြည့်ကြီးပါတကားယံသူကြီးပါတကားအမြဲမရှိအနေစာအမြဲမရှိအနေစာလို့ဒီကနေ့အာရိနဝဉာဏ်သဘောတရားရအောင်ကျင့်ကြံကြိုးကိုအားထုတ်ပြီးမယ်လို့ရနော်ဒါကြောင့်ဒီကနေ့ကနေဒီဥပနိတယအကမကမ္မဋ္ဌာနစရိယမောင်တော်မေစဉ်တို့ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောဝိမသနာဉာဏ်စဉ်တို့ကိုချင်းကပ်သောနိနာဥပနိတယ၌ယုတ်တရားနတ်တရားတို့ရဲ့အတွဲလိုက်အစိုးလိုက်
ပြည့်စည်ခြင်းသဘောတရားအပြင်အနေတရားတွေကိုမိမိတို့သိလျက်မြင်လျက်ကြည်လျက်ရှုလျက်နဲ့မိမိတို့ရဲ့ကာယကံဝစီကံမနောကံအမှုရာတွေရဲ့သဘောတရားကိုအပြည့်ရလို့သိလာအောင်အပြည့်ရလို့မိမိတို့ရဲ့စိတ်ထဲမှာထင်လာအောင်မြင်လာအောင်ဝါအာဒီနဝဉာဏ်ဉာဏ်သိဉာဏ်ရရှိအောင်တတိဝိရိယသမာဓိပညာဒီဟုသောမဂ္ဂင်တရားတို့ဖြင့်ကျင့်ကြံကြိုးကိုအားထုတ်နိုင်ကြစေကိုရတည်းမိတို့ကျင့်ကြံကြိုးကိုအားထုတ်သောသမာဓိကုသိုလ်စွာဝိပဿနာကုသိုလ်စွာတို့ကိုယရဏ၃ပါးအားပူဇော်ရည်ဆုတောင်းမြတ်တမ်းပေးဝေကြဦးစို့ဣမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံမုဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံမုဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယသံဃံမုဇေဣဓမ္မေပုံညာအာသဝခယံဝဟံဟောတုဣဓမ္မေပုံညာနိဗ္ဗာနတပစ္စယောဟောတုဣမံပုံညာဘာကံသဗ္ဗတ္တရာ